ကျမတို့အခုကာလမှာရာကုန်ရဲ့တာဆက်နှစ်ယောက်ကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့ကျမတို့အတူတကွာလေးလာနေကြတယ်ကပောက်ကျန်ခန်းကြီး49ရဲ့တရားဟောရကျမ်းအခန်း33ရဲ့အဲ့ဒီအခန်းကြီးနှစ်ခုကိုကျမတို့အတူတကွာဒီကာလမှာလေးလာနေကြတာဖြစ်တယ်ဖခင်ကဒီဣသရေလဆက်နှစ်နွယ်ကိုကောင်းကြီးပေးတဲ့အခါမှာသူတို့ရဲ့အသက်တာက ตามันเนาะมหุโตเวเนี่ยพยาธิแกนตรุโกจี้เม็ดได้ลูกฤทธิ์ตุเปียวปี้เกฤทธิ์ก้องจี้มิงลาอาจารย์จี้เม็ดได้ลูกฤทธิ์ဖြစ်လာစီฤทธิ์ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်အဲ့ဒီပြင်သူတို့ဆက်နှစ်ယောက်ခါလဲเนาะတယောက်နဲ့တယောက်ก้องจี้ย่าတာတွေမတူကြဘူးဖြစ်တယ်အချို့သောသူတွေကချိန်ချင်းခံရတယ်အချို့သောလူတွေကก้องจี้ခံရတယ်ยาโก ကဖခင်ဖြစ်တယ်မိုးရှေကတော့ဝိညာဉ်ဖခင်ဖြစ်တယ်ဒီဣသရေလဆက်နှစ်နွယ်အပေါ်မှာဖခင်ကိုဝိညာဉ်ဖခင်ကိုကောင်းကြီးပေးတဲ့အရာတွေရဲ့ထူးခြားမှုတွေကိုကျမတို့အတူတကွာလေ့လာခဲ့ရပြီဖြစ်တယ်ပြီးတော့လည်းကျမတို့နော်ကောင်းကြီးခံစားရတဲ့လူတွေရဲ့အသက်တာဟာဘယ်လိုမျိုးပုံစံနဲ့သူတို့အသက်ရှင်ရတယ်လဲဆိုတဲ့အရာတွေလည်းကျမတို့လေ့လာခဲ့တယ်ကျမတို့ပြီးခဲ့တဲ့အပတ်အင်္ဂါနေ
Reuben, Shimon, Levi. ဟုတ်တယ်နော်သူတို့၃ယောက်အကြောင်းကိုအင်္ဂါနေ့ကပြောသွားတယ်ပြီးခဲ့တဲ့တောက်ချာနေ့မှာတော့ယူရာအကြောင်းကိုကျွန်တော်တို့ပြောသွားတယ်အဒီနေ့မှာကျွန်တော်တို့ဆက်လက်ပြီးတော့လေးလာသွားမယ်အဲ့တော့ဒီနေ့မှာတော့ဇာဘူးလုံရဲ့အကြောင်းကိုကျွန်တော်တို့လေးလာသွားမှာဖြစ်တယ်ဟာလေလုယာဇာဘူးလုံကနော်တနည်းအားဖြင့်ပြောရမယ်ဆိုရင်ဇာဘူးလုံဟာယူရာပြည်ရဲ့မွေးတဲ့သူတော်မဟုတ်ပါဘူးဇာဘူးလုံကလေအား
ဒီကနေ့ကျွန်မတို့ရဲ့အစီအစဉ်ကိုဖတ်ကြည့်ရအောင်ပါ။ဒါပေမဲ့လေဇာဘူးလုံကရာကုန်းရဲ့သားမှာတော့သူကခြောက်ယောက်မြောက်မဟုတ်ပါဘူး။ကြားထဲမှာရခိလာရဲ့ကျွန်မကမွေးတဲ့သားတွေပြီးတော့ဒီလေးအားရဲ့ကျွန်မကမွေးတဲ့သားနောက်တစ်ကြားထဲမှာလည်းရှိနေသေးတာဖြစ်တယ်။အဲ့ဒီသားတွေအားလုံးကိုပြီးတော့မှဇာဘူးလုံဟာမွေးတယ်။အဲ့တော့ကျွန်မတို့ကြီးကြီးတဲ့အခါမှာဇာဘူးလုံဟာတကယ်တော့အနောက
ကျွန်မတို့ကလူတယောက်ဖြစ်တယ်ဒါပေမဲ့အန်အိုးစရာကောင်းနေရာကိုရဲ့တာဆယ်ယောက်မြောက်ဖြစ်ပေမဲ့လေသူဟာရှေ့ကညီအကိုတွေအားလုံးကိုကြော်ပြီးတော့ငားယောက်မြောက်မှာရာကိုကသူ့ကိုကောင်းကြီးပေးတယ်ဆိုတော့ကျွန်မတို့တွေ့ရတယ်အဲ့တော့ယူရပြီးတဲ့အခါမှာသူ့ရဲ့အဖေရာကိုကဇာဘူးလုံရဲ့နာမည်ကိုခေါ်လိုက်ပြီးတော့ကောင်းကြီးပေးတယ်အဟာတော်တော်လေးကိုအန်အိုးစရာကောင်းနေကိစ္စပဲဖြစ်တယ်ပု
ကျွန်တော်တို့ကအဲ့ဒီကိုကမ်းနားမှာနေရွေးတင်မောစိတ်ဖြစ်လိမ့်မည်သူ့ဤနေသည်0မြို့တိုင်အောင်J1လိမ့်မည်ဒါပဲဖြစ်တယ်ကဲဇာဘူးလုံးကိုရာကုတ်အဖေရာကုတ်ကောင်းကြီးပေးတာဒါပဲဖြစ်တယ်ယူရာရုံးကကောင်းကြီးပေးတာဘာလို့ရှေ့လဲဆိုတော့ကျမတို့တနေ့ကနော်လေ့လာခဲ့ရတာဖြစ်တယ်အရှိပဲ เนาะตะเกกูจี้เม็ดได้กระดิรอฤทธิ์ဖြစ်တယ်ရှင်ဘုရင်ဖြစ်မယ်ဆိုတော့အเจ้าနေသူကကြွယ်ဝမယ်ဆိုတော့အเจ้าနေဘလို့ကိုသူ့ကိုလူတွေကပြတ်ဝတ်မယ်ဆိုတော့အเจ้าနေယူရမှာဟာတကယ် special ကောင်းကြီးမင်္ဂလာတွေဖေကပြောပြီးလေပြောဇာဘူးလုံးကိုခေါ်တော့ဇာဘူးဟာငါ့ကိုဖေကဘယ်လိုမျိုးများကောင်းကြီးပေးမလဲသူလည်းတော့စိတ်လို့ရှားမှာပဲဒါပေမဲ့ဖေကပြောလေပြောပြီးတော့နှစ်ချောင်းပဲပြောပြီးတော့ပြီးသွားတယ်အဖေကကောင်းကြီးတော့ပေးပါတယ်ဒါပေမဲ့ဒီကောင်းကြီးကနှစ်ချောင်းပဲပြောပြီးတော့ပြီးသွားတယ်ဇာဘူးလုံးဒီကမ်းနားမှာနေပြီးတင်မောစိတ်ဖြစ်လိမ့်မယ်နော်သူဤနေသည်0မြို့တိုင်အောင်ကျေဝ
not tomorrow, then on my prophet, a lady, so in Sudan can die. Our prophet, a prophet, you reckon the John may come G. Bailey. They be not draw army out. Oh, Piang, they be my chip put in a look and die in Lulashi. A jury, a prophet, a come G. Bailey, and then a door is so in. No, they be not machine up, not help you and me not suit down kind. No, no, Gilomia, Zabulo, Nalo, Kanzam is a Kanzazia, Jamshi, a pay and door, and then she shall eat up your pay on la. Josia, she are come Bioba, to Piochimabe. A mate, don't pay in the Chamber Bureau, no ma, not to tap
ပြီးတော့သားတွေကိုကောင်းကြီးဆက်ပေးတယ်ဆိုတော့ကျမတို့တွေ့ရတယ်ဒါလည်းတကယ်စိတ်ဝင်စားစရာကောင်းတဲ့အရာဖြစ်တယ်ဒါပေမဲ့ဒီနှစ်ချောင်းလေးဟာဇာဘူးလုံရဲ့အနာဂတ်အတွက်ကောင်းကြီးမင်္ဂလာဖြစ်လာတယ်ဒါကြောင့်သိအရေးကြီးကျမတို့တက်တာမှာရရှိလာတဲ့ prophet future ကိုကျမတို့ဘလို့ကင်တွေ့တယ်လေဆိုတာသိကိုအရေးကြီးတာဖြစ်တယ်ဇာဘူးလုံကိုသူ့အဖေပေးတယ်ကောင်းကြီးမင်္ဂလာကနေရာနဲ့ဆိုင်ပြောပါဦးဗာနဲ့ဆိုင်နဲ့နေရာ သင်မိုးစိတ်နားမှာနေရမယ်အဲ့လိုပြောချင်တာဖြစ်တယ်ကန်းချီလိုမျိုးနေရာမျိုးမြေမြေမြေအောင်ကြည့်ပါမျက်စိရဲ့မှာโอเคကျွန်မတခုခုပြောတဲ့ခါမှာမျက်စိရဲ့မှာမြေမြေအောင်ကြည့်စေခြင်းနဲ့ကန်းနားမှာရေတွေရှိတဲ့နေရာရဲ့ဘေးမှာသူ့ရဲ့မြို့ဟာဖြစ်လိမ့်မယ်လို့သူ့ဖေကပြောတယ်ပြောရင်ဒီမှာနေတဲ့ခါမှာအဲ့ဒီနေရာဟာသင်မိုးစိတ်ဖြစ်လိမ့်မယ်ပြီးသူ့ရဲ့နေရာဟာဂျေဝန်လိမ့်မယ
Jemaru goda payah the kengga. Niya tu kuku wotam apa piro me ama niba ama kamji pih melu piyoye. Tergebe jemaru ni nai malam deh no. Jemali zabu lawa an ozi agau ne. Tu pih piyo kere profit piyo cai me tu ha kena mani deh so jemaru duya. Bau ji jemaru jia deh so jemaru nampai me profit ye chance hari jemaru pade kama zabu lawa mione ha. Adik eh, terus kerja opi dek winzal lari, cima, belum niya mah terus niya cahdale, belum kenari mah terus awmian dale, so cuma ruji men soye, terus adik eh tu pepio kiri profit future ku, tu kau yang soile ne, soile yang nama kau tu etamiri ku tembere, tu etamiri gale, eri terus ye bobe piye, ya ku profit future kiri profit future ku soile biro terus ye atat jago, eri niya mah tisau de so tu ya. Piyad gengah dinia macam mana utem begini? Itu relam yang senan wele kaunji mengalah dah ha macam mana atat dama tenyuziari sihir terus macam mana atat dama dekap do piyad mesu piyad gengah divine revelation piade macam mana gun piyad nahlezi jenep pun dia cipt piade, ame dinia macam piyad zabulong te atat dale ma piyad gengah di kaunji mengalah apa yang macam mana utem ni le ya bahalis piyad ye kaunji mengalah di piyad gengah tar ni ama sihir. Acho lurega kaumji kanzat jenis, tapi payah tarik ni ama manajemu. Tuh payah jauh zabulom, meh kena ama ni ame. Akelo tu kena ama manebe ne acha ni ama ne tu awmi ama mahu. Tuh ni acha ame ni ama si. Tuh be nama ni ame le, tuh ni ni belu ni ame le, pim le so ajam jauh le. Now pima be belau ti je wam le so ragu jauh le. Dijemur itu tarik ma. Nejene niama nilo maya bukti de. Payah ye kaumji mengala ha, amnya ma payah thare niane cheeset thara bukti de. Ame, er disabulon ha. Payah ye tu zgaro naku tuha lighte deboshi esok cuma ru dua ya de. Elamu lightpo ya dressuraga, neng charge shibolore. Lurid ramai ni aga payah zaman aku life pot eh kau ye zadi aku bela life pot biro sih aji kau nejene ni a habina ingat so belau kau na Australia so belu Amerika so yang belu Korea so yang belu Malaysia so yang belu ngaru ingat jaro ah ni mana ingat belu sore ha Malaysia ingat belu sore ha Malaysia masih luar eh Amerika tu aja Amerika masih luar eh oh Amerika belau sore ngaru itu mera belau sore sah bih no amyo amyo lurid ha. Wibah ni jah, kok kok ni re niaha, tuke payah pun sampai re niap sih terlaswa, cuma re insan sense follow re, kalau payah pun tapi re niap sih de, so yang zabulong me, bezat bayi biru cuma re ini ama, payah lokai ni logo cuma re selalu payah re lulu re, hallelujah, hallelujah, zabulongo di ma, tu ye payah kaunji payah re kamu pure re, min niama niya, re niap sih de, re itu zabulong ha. Ari kaumji o kanzaja,
နှိမ်ချဖို့လိုတယ်နောက်တစ်ခုဘာလို့လဲဆိုအလိုတော်ကိုဝန်ခံတတ်ဖို့ရန်လိုတယ်ကိုယ့်ရဲ့အလိုကိုမလိုက်ဖဲနဲ့ဖခင်ခွဲခတ်မှတ်သားထားတဲ့နေရာကိုတွားဖို့ရန်အတွက်ဖခင်အလိုကိုလိုက်ဖို့လိုတယ်ငါတိတာတစ်ဖခင်ပူတိတယ်ဆိုရဲဝန်ခံမှုမျိုးလိုတယ်ငါနားလေတာတစ်ဖခင်ပုံနားလေတယ်ဆိုရဲဝန်ခံမှုမျိုးလိုတယ်ကျမတို့အကြောင်းကောင်းကောင်းနားလေတယ်ကျမရဲ့တက်တာတွေမှာဖခင်ကိုကျမတွေ့လာပြီးဖခင်ကျမကိုအချို့နေရာတွေမှာကျမကိုနေခိုင်းတယ်အဲ့လိုမနေခိုင်းတဲ့အခါဖခင်တခါမှကျမကိုပျော်လားလို့မမေးဘူးဆရာရဲ့နေရာမှာမင်းနေခြင်းလားလို့ကျမကိုတခါမှမမေးပျော်ရင်ဆက်လုပ်လို့လည်းတခါမှမပျော်ဖခင်ကကျမကိုနေဆိုရင်နေပဲဖြစ်တယ်ပျော်ပျော်မပျော်ပျော်အဲ့နေရာဟာကျမနေရမယ့်နေရာပဲအဲ့လိုကျမလည်းတခါမှဒီလိုမျိုးမစင်စားဘူးဟိုနေရာသွားကျင်လိုက်တာကိုရောဒီနေရာသွားကျင်လိုက်တာဟိုလူလိုမျိုးဖြစ်ကျင်လိုက်တာသူတို့ခံစားတဲ့ဘဝမျိုးလိုကျင်လိုက်တာတခါမှကျမမစင်စားဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုကျမသိတယ်ဖခင်ကအဲ့လိုပုံစံနဲ့အလုံးမလုပ်ဘူးဆိုတာဖခင်ရဲ့ရည်ရွယ်ချက်ရှိထားတယ်ဖခင်သခင်ဒီကျမတို့ရဲ့အဲ့ဒီသူ plan ထားတဲ့ရည်ရွယ်ချက်တွေမှာကျမတို့ကိုသူခွဲခတ်မှတ်သားတဲ့နေရာဆိုတာရှိရဲအဲ့ဒီနေရာမှာကျမရောက်နေပြီဆိုရင်ကျင်းတဲ့နေရာတွေအားလုံးကသူ့အနေနဲ့သူလိုက်လာတာဖြစ်တယ်လူတစ်ယောက်နဲ့တစ်ယောက်အတွက်ဖခင်သခင်ထားထားတဲ့နေရာမတူဘူးလူတစ်ယောက်နဲ့တစ်ယောက်အတွက်ဖခင်မှတ်သားထားတဲ့နေရာမတူဘူးဖြစ်တယ်အမေအကျမတို့သူများအားကြပြီးတော့သူများသွားတဲ့နေရာတိုင်းရှောက်လိုက်ရမှာမဟုတ်ဘူး။ဖခင်ကင်ကျမတို့ကိုထားတဲ့နေရာကိုတိပြီးတော့အဲ့နေရာမှာဆက်နေဖို့ရန်အတွက်လိုတာ။အဲ့ဒါကျမလေတခါမှဖခင်ကိုတော့သူ့ကြတော့အဲ့ဒီကိုပို့ပြီးတော့ကျမကြတော့ဒီမှာပဲနေရတယ်လို့။ကျမဒီမှာမနေချင်ဘူးလို့။ဟိုကိုသွားခြင်းနေလို့။ကျမဘုရားမှာတခါမှကျမမပြောခဲ့ဘူးဖြစ်တယ်။မပြောခဲ့တဲ့ပြင်စဉ်းလောင်မစဉ်းစားဘူးတခါမှ။အခုခေတ်လူတွေကအဲ့ဒါမျိုးစဉ်းစားတဲ့အခါမှာပြန်ကိုသွားခြင်းနဲ့နေရာကိုမသွားရရင်ဖခင်ကိုအပြစ်တယ်စိတ်ကောက်ဖခင်သခင်ကိုနော်တခါတည်းဒေါသတွေထွက်မကြည်မနှက်တွေဖြစ်မသိရင်ကို့မှာလုတ်ပိုင်ခွင့်ရှိတဲ့ပုံစံနဲ့တကယ်တော့ကျွန်တော်တို့မှာလုတ်ပိုင်ခွင့်မရှိဘူးဖြစ်တယ်တမန်တော်ဝိတုခန်းကြီးဆက်ခွန်အငယ်26မှာဒီလိုပြောတယ်ဖခင်သခင်ဒီမြေတပြင်လုံး၌နေရသောလူအမျိုးမျိုးတို့ကိုတသွေးတဲ့နဲ့ဖန်ဆင်းတော်မူ၍သူတို့အခွဲဝေစီမံသောအချိန်ကာလကို၎င်းသူတို့ဤနေရအပိုင်းခြားကို၎င်းမှတ်သားတော်မူ၏အာမင်ဖခင်ဘာကိုမှတ်သားတယ်လဲသူတို့ရဲ့နေရာအပိုင်းအခြားကိုမှတ်သားတယ်ဘယ်သူမှတ်သားတာလဲကျမတို့လားမဟုတ်ပါဘူးကျမတို့မိဘတွေလားမဟုတ်ပါဘူးဖခင်သခင်ဖြစ်တယ်အာမင်အခုသင်ရှိနေတဲ့နေရာဖခင်ပို့ထားတာဖြစ်တယ်အခုသင်ရှိနေတဲ့နေရာအကောင်းဆုံးနေရာဖြစ်တယ်အဲ့ဒီနေရာမှာသင်အကောင်းဆုံးဆက်နေပါဖခင်ကနောက်တနေရာရွှေ့ပါလို့မပြောမချင်းရွှေ့ပါလို့ပြောလာတဲ့အခါမှာလဲလိုက်ရွှေ့တတ်ဖို့ရန်အတွက်လိုတယ်အာမင်ဒါပေမဲ့သူများရွှေ့လို့တင်လိုက်ရွှေ့ဖို့မဟုတ်ဘူးတခါလေကြာရင်ကျမတို့ကခေရီစီးချောင်းနောက်ကိုအရန်လိုက်ချင်တယ်ဟာသူများအဲ့ဒီတိုင်းကိုလဲလိုက်သွားချင်သူများအဲ့ဒါလုပ်ရင်ကိုလဲလိုက်လုပ်ချင်ပေါပူလာနောက်ကိုကျမတို့ကလိုက်တတ်တယ်ဒါပေမဲ့ဖခင်ကပြောတယ် No ပေါပူလာနောက်ကိုလိုက်ရမှာမဟုတ်ဘူးဇာဘူးလုံးဒီနေ့မှာဇာဘူးလုံးဖြစ်နေကျမတို့ကိုလည်းပြောနေတယ်မင်းနေရမယ့်နေအောင်ငါသတ်မှတ်ထားပြီဖြစ်တယ်ခွဲခတ်မှတ်သားသောသူဟာငါကိုယ်တိုင်ဖြစ်တယ်Hallelujah. အဲ့ဒီအတွက်ဘုရားသခင်ကဘာလဲမှတ်သားထားတယ်လေဒီမှာတမန်တော်ဝတ္ထုမှာပြောတယ်သူတို့ကခွဲမွေစီမံရသောအချိန်ကာလတနည်းအားဖြင့်ပြောမယ်ဆိုဘုရားကနေရာပဲခွဲခန့်တာမကဘူးအချိန်ကိုပါခွဲခန့်တဲ့ဘုရားဖြစ်တယ်အာမင်အဲ့ကျွန်တော်အချို့အရာတွေဟာအချိန်မတန်သေးတဲ့အတွက်မဖြစ်လာသေးတဲ့အရာတွေရှိတယ်အချိန်တန်တဲ့တိတော့ကျွန်တော်တို့စောင့်တတ်ဖို့ရန်အတွက်လိုတယ်အချို့အရာတွေကဘုရားမှတ်သားထားတဲ့နေရာရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ရှိတတ်ဖို့ရန်အတွက်လိုတယ်အာမင်အဲ့ကျွန်မရဲ့တက်တာမှာဖခင်ကဒါနဲ့ပတ်သက်ပြီးတော့ကျွန်မကိုကောင်းကောင်းတင်တယ်သူထားတဲ့နေရာမှာကျွန်မနေတတ်ဖို့အဲ့နေရာမှာ तू လှုပ်ခိုင်းတဲ့အရာကိုလှုပ်ဖို့လူတွေလှုပ်ခြင်းတဲ့အရာဖြစ်ခြင်းမှာဖြစ်လိမ့်မယ်လူတွေအတွက်အရန်အထင်ကြီးတဲ့အလုပ်ဖြစ်ခြင်းမှာဖြစ်လိမ့်မယ်အဖေကအဲ့ဒီမှာနေပါအဲ့ဒါကိုလှုပ်ပါကျွန်မတို့မိသားစု2017ခုနှစ်မှာအမေရိကန်နိုင်ငံကိုမိသားစုလိုက်ပြောင်းရွှေ့ဖို့ရန်အတွက်အခွင့်အရေးရလာတယ်မိသားစုလိုက်ပြောင်းရွှေ့ဖို့ခွင့်ရေးဆိုတာနဲတဲ့ခွင့်ရေးမဟုတ်ဒါပေမဲ့ဖခင်ကကျမတို့ကိုမလေးရှားမှာနေခိုင်းတယ်အဲ့ဒီအချိန်မှာဖခင်နေခိုင်းတယ်ဆိုကျမသေချာတယ်ကျမရဲ့အထင်းမှာ confirmation ရတယ်ကျမဝိညာဉ်ဖခင်နေရနေလဲတဆင် confirm ရတယ်ဖခင်ကိုယ်တိုင်လဲကျမကိုဓာတ်ရိုက်စကားပြောတယ်ကျမရဲ့မှာလေဟိုတိုင်းဘာဖြစ်မလဲပူကောင်းမယ်မစင်စားဘူးဖြစ်တယ်ဖခင်နေခိုင်းတဲ့နေရာမှာကျမနေတယ်အံ့ဩစရာကောင်းတယ်ဖခင်နေခိုင်းတဲ့နေရာမှာကျမနေတဲ့အခါမှာလူတွေအများကြီးအတွက်ကောင်းချီးဖြစ်လာတယ်။
။ဖခင်ရဲ့နိုင်ငံတော်အတွက်တိုးပွားမှုတွေဖြစ်ဖို့ရန်ဖြစ်လာတယ်။အကယ်လို့သာကျွန်မအချားနေရာကိုသွားမယ်ဆိုရင်ဒီအခွင့်အရေးကိုကျွန်မဆုံးရှုံးမှာ။လူကြီးတွေကပြောတယ်ဘေးရောက်ရောက်ဖခင်သုံးပါပါ။အဲ့ဒါတော့မှန်တယ်။ဒါပေမဲ့ဖခင်ဘေးသွားခိုင်းလဲဆိုတော့ပြောပြပြီးတော့တင်သွားတယ်ဆိုရင်ပေါ့။ဒါပေမဲ့ဖခင်ပြောတဲ့အတိုင်းမသွားဘဲနဲ့ကိုနေချင်တဲ့နေရာကိုယ့်အကူရှောက်သွားပြီးတော့ divine appointment တွေအကုန်လွဲကုန်နေမယ်။အဲ့လိုသွားလို့မရ။အာမင်။ဖခင်ကကျမတို့ကိုသူ့ရဲ့အကျင့်စီနဲ့သူပြင်ဆင်တဲ့အရာတွေရှိရဲ။အဲ့ဒီမှာကျမတို့လိုက်ပါဖို့လို့တခါလေကျမတို့အတွက်တက်တောင်းတက်တာမဖြစ်တဲ့အရက်တွေမှာကျမတို့နေတတ်ဖို့လို့ရတယ်။ကျမတို့တခါတလေမှာကိုနေခြင်းတဲ့နေရာကတော့လူတိုင်းက comfort ကိုနှစ်သက်တယ်ဟုတ်လား။တက်တောင်းတက်တာဖြစ်တဲ့အရာကိုနှစ်သက်တယ်။အာနေတိုင်းမှာဖြစ်နိုင်ရင်ဒန်လော့မှုရကြီးပေါ်မှာပဲအေးပြီးတော့နော်အာလူကျော်တွေနေတိုင်းစားပြီးရုပ်ရှင်လေးဖွင့်ပြီးကြည်ပြီးတော့အာအရန်လာတဲ့ကန်းချီနာကဘင်္ဂလိုလေးမှာနေချင်ကြတာကြီးပဲလူတိုင်းကမနေရောက်တော့မာရီဘွားကိုတတိယသွားလဲမသိဘူးနော်အလူတိုင်းကတော့လေ comfort ကိုနှစ်သက်တယ်ဒါပေမဲ့ဘုရားကကျမတို့ဟာဒီဘွားတွေမှာနေတိုင်းနေခိုင်းမှာမဟုတ်ဘူး Come on, wake up. Amen. အကျော်ရည်ဘဝမှာပဲနေခြင်းနဲ့ Oh, retreat ရခြင်းနဲ့ Oh, holiday သွားခြင်းနဲ့ Oh, ဘေးနိုင်ငံသွားခြင်းနဲ့ကျမတို့နေခြင်းကြရတယ်။ကောင်းပါတယ်။တစ်ခါပြန်သွားဖို့လိုပါတယ်။ဒါပေမဲ့အမြဲတမ်းဘုရားကကျမတို့အဲ့လိုနေခိုင်းမှာမဟုတ်ဘူး။ကျမတို့ကတော့တက်တောင့်တက်တာဘဝကိုနှစ်သက်တယ်။ကျမတို့ကတော့ popular ကိုနှစ်သက်တယ်။ကျမတို့ကတော့ကိုနေခြင်းနဲ့နေရကိုယ့်အကူလက်ညှိုးထိုးပြီးရွေးခြင်းနဲ့ငါပတ်စံရှိရင်ငါမ passport ရှိရင်ငါမှအိမ်ရှိတယ်ကားရှိတယ်ငါကြိုက်တဲ့နေရာမှာသွားနေလို့ရတယ်ဆိုရင်အတွေးခေါ်မျိုးကျမတို့မှာရှိတယ်။ဒါပေမဲ့ဘုရားကအဲ့လိုပုံစံအလုံးမလုပ်ဘူးဖြစ်တယ်။ဇာဘူးလုံးကိုပြောတယ်။မင်းနေရမယ့်နေဟာအဲ့ဒီနေရာဖြစ်တယ်။ငါတတ်မှတ်ပေးတယ်အဲ့ဒီမှာနေပါ။အဲ့ဒီနေရာလို့ပြီးအခြားနေရာမသွားနဲ့။အာမင်အဲ့တော့ကျမတို့ကိုဘက်ကနေပြီးတော့တက်တောင့်တက်တာမဖြစ်ရင်တော့မှကိုဘက်ကနေအရန်ကြိုက်တဲ့အရာဟုတ်ချင်မှဟုတ်လိမ့်မယ်ကိုဘက်ကနေကြည့်တဲ့အခါမှာလူအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့နေရာလူတွေကိုသင်မကြိုက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်တကယ်လို့မှကျမတို့အချို့နေရာမှာဘာကြောင့်မနေခြင်းလဲဆိုတော့အဲ့ရလူတွေကိုသင်မကြိုက်လို့ဖြစ်တယ်ဟုတ်လား agreeAgree တကယ်လို့မအဲ့နေရာကိုမကြိုက်လို့မဟုတ်လူကိုမကြိုက်လို့ဟာဒီလူနဲ့ဆိုတော့ငါအလုံးမလုပ်ချင်ဒီလူနဲ့ဆိုတော့ငါဒီအလုံးမှာငါဆက်မလုပ်တော့ဒါပေမဲ့ဖခင်ကပြောတယ်တင့်ဝဲမှာနေပါဆိုရင်ဘယ်လိုလုပ်မလဲလူတယောက်မကြိုက်တာနဲ့ဖခင်ရဲ့ခေါ်ခြင်းကိုသင်စွန့်ပစ်တော့မလို့လားကျွန်မဘုရားမှာကျွန်မလုံဆောင်တဲ့အခါမှာအချို့အစင်မပြေတဲ့လူတွေနဲ့လည်းကျွန်မလုံရတဲ့ချိန်တွေရှိတယ်အမှုတော်ထဲမှာလုံနေပြီမဲ့လေတခါတည်းမှာရှိတယ်okay အမြဲတမ်းမှကျမတို့လူဆိုတာကျမပြောမယ်သူမားလို့မဟုတ်ဘူးတကယ်တော့တယောက်နဲ့တယောက်ကမတူလို့ဖြစ်တယ်တယောက်နဲ့တယောက်မတူတဲ့ခါမှာတယောက်နဲ့တယောက်သဘောမချကြဘူးတယောက်နဲ့တယောက်အထင်မြင်လွဲတာလေးတွေရှိတတ်တယ်အသူများအမားကြီးပဲအမြဲတမ်းလို့တော့ကျမတို့ပြောလို့မရဘာလို့လဲဆိုကျမတို့ဘုရားမတူအောင်ဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့နားလည်မှုတွေတော့တယောက်နဲ့တယောက်ရဲ့ personality တွေမတူဘူးတွေးခေါ်မှုပုံစံမတူဘူးယဉ်ကျေးမှုတွေမတူကျမဆိုမလေးရှားမှာလာပြီးတော့နေထိုင်လှုပ်ဆောင်တာဖြစ်တဲ့အတွက်မလေးရှားလူမျိုးတွေကျမတို့နဲ့အယံကွာတယ်အဲ့ကမှကျမတို့မတူညီရရှိရှေ့ဒါပေမဲ့သူလူတယောက်ကိုမချိုက်လို့ကျမဒီနေရာထွက်သွားမယ်လို့ကျမတစ်ခါမှမစဉ်းစားဘူးဖယားတကယ်ကျမတို့အဲ့လိုမစဉ်းစားစေချင်ဘူးဖယားထားတယ်ဆိုရင်အဲ့မှာဆက်နေဖို့ရန်အတွက်ပဲဖြစ်တယ်အာမင်ကျမနဲ့တူဝင်ခံမအောင်ဖယားငါ့ကိုထားတဲ့နေရာမှာငါဆက်နေမယ်အာမင်အဲ့နေရာဟာသင်တွက်လူတွေအားကြတဲ့နေရာဖြစ်ချင်မှဖြစ်မယ်လူတိုင်းရွေးချယ်ခြင်းတဲ့နေရာဖြစ်ချင်မှဖြစ်မယ်တကယ်လို့မလေးရှားဆိုတာကျမတို့အတွက်ဘာမှမဟုတ်ဘူးအမေရိကသွားတယ်ဆိုတော့ကျမတို့အတွက်အဲ့ဒီအချိန်မှာဆိုရာလူတိုင်းသွားခြင်းတဲ့နေရာလူတိုင်းအားကြတဲ့နေရာဒါပေမဲ့ကျမတို့မသွားခဲ့ဖယားကင်ခုချိန်မှာကျမဘေးကိုခေါ်မလဲကြိုက်တဲ့နေရာကိုခေါ်ပါကျမသွားဖို့အစဉ်သင့်မယ်ဘေးနိုင်ငံမှာမှပဲနေခြင်းနဲ့ဘသူနဲ့ပဲနေခြင်းနဲ့ဆိုတော့မျိုးကျမမှာမရှိဘူးဖြစ်တယ်ဖယားကျမကိုခေါ်ရင်ဘေးကဘာဘေးနေရာကိုမဆိုသွားဖို့ရန်အတွက်အစဉ်သင့်ရှိဖယားကင်အဲ့ဒီနှလုံးသားမျိုးကျမတို့ရှိစေခြင်းတယ်ဘာလို့လဲဒီလောကမှာကျမတို့အသက်ရှင်တာဖယားသခင်ကြောင့်ဖြစ်တယ်ဖယားခွဲခန့်မှတ်သားတဲ့နေရာမှာပဲတင့်ရဲ့အောင်မြင်ခြင်းဟာရှိမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ကျမတို့ကိုဖယားသခင်ကသူ change ချက်တဲ့နေရာသေးမှာနေစေခြင်းနဲ့သူ change ချက်တဲ့လူတွေနဲ့တွားစေခြင်းနဲ့သူ change ချက်တဲ့အချိန်မှာလုံဆောင်တက်တဲ့သူဖြစ်စေခြင်းနဲ့ဒါကြောင့်ဖယားကအာဗြဟံကိုခေါ်တဲ့ခါမှလည်းပြောတယ်ငါပြလက်တန်တော်ပြီကိုသွားပါအာဗြဟံမရှိခြင်းတဲ့နေရာမှာရှိငါမင်းကိုကောင်းချီးပေးမယ်လို့မပြောဘူးနော်မပြောဘူးပြီးတော့ကျမတို့မမေ့လားလူတယောက်မျက်စိကဲပြီးတော့ယေရှုစီမှာလာပြီးတော့ဆူတောင်းခံတယ်ယေရှုသွေးမျက်စိထဲမှာရှင်ကိုထိပ်ပြောတယ်ရှီလောင်ကံမှာသွားစေးပါလို့ပြောတယ်တကယ်တော့အဲ့ဒီနေရာနဲ့နေတာဘေးသေးတရကံဖြစ်တယ်ဘာဖြစ်လို့ဘေးသေးတရကံမှာစေးပါလို့မပြောဘဲနဲ့ရှီလောင်ကံမှာသွားစေးပါလို့ဘာလို့ပြောတာလဲ
အကယ်လို့ तू အခြားကံမှာသစေရင် तू မျက်စိပြန်ပြီးမြင်ရမှာမဟုတ်ဘူး तू ကဖျားပြောတဲ့နေရာမှာသစေမှာပဲ तू မျက်စိပြန်မြင်လာတာဖြစ်တယ်အတကားတလေးမှာကျမတို့ကဘာလို့ miracle မခံစားရတာလဲ miracle god ကိုမကိုးကွယ်လို့မဟုတ်ဘူးအဲ့ဒီ miracle god ပြောတာနားမထောင်လို့ဖြစ်တယ် miracle god ကပြောင်းလဲသွားတာမဟုတ်ဘူးကျမတို့ရဲ့နှလုံးသား miracle god ကိုနားမလဲတာသူရဲ့တဘာဝကိုမသိတာအကျွန်တော်ဖျားနေစေခြင်းတဲ့နေရာဖျားရှိစေခြင်းတဲ့နေရာမှာဖျားလုတ်စေခြင်းတာကိုလုတ်မှပဲကျွန်တော်အသက်တာအတွက်ကောင်းချီးမင်္ဂလာခံစားရမှာအဲ့ကျွန်တော်ကတော့နော်ကိုယ့်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဖျားထားတဲ့နေရာတွေဖျားပို့တဲ့နေရာတွေတစ်ခါလီမှာမနေခြင်းဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်နားမလည်လို့ဖြစ်တယ်ဖျားကဘာတွေကြုံခိုင်းတာလဲကျွန်တော်ကျွန်မဒါတွေကြုံကျင်တာမဟုတ်ဘူးရွေးချယ်လို့များရမယ်ဆိုရင်ဟလာဒါမျိုးတွေမကြုံချင်ဘူးဆိုပြီးတော့ငိုနေတဲ့လူလည်းရှိရင်ရှိမှာပါ။အော်ကျမဘာလို့ပြောလဲဆိုတော့ကျမကိုရင်လည်းတစ်ချိန်လုံးအားလို့ပဲငိုခဲ့ဘူးတဲ့။ကိုရောဘာကြောင့်မလို့ကျမကိုဒါတွေကြုံခိုင်းတာလဲ။ဘာလို့ဒီနေရာမှာကျမကိုထားတာလဲ။ဘာလို့ကျမကိုဒီလိုလူတွေနဲ့တွေ့စေတာလဲ။ကျမအများကြီးကျမစဉ်းစားခဲ့ဘူးတဲ့တစ်ချိန်လုံးက။ဒါပေမဲ့ဖခင်ကဖခင်ဖြစ်တယ်ဆိုတော့ကျမသိတဲ့အတွက်ကြောင့်ကျမပြန်ပြီးတော့ဖခင်သခင်ပြောတဲ့အရာတွေကတော့မထွက်သွားခဲ့ပါဘူး။ဖခင်ကိုကျမနားမလည်နိုင်တဲ့အချိန်တွေရှိတယ်။ဒါကြောင့်မိတ်ဆွေအချို့တွေလည်းဘာဖြစ်လို့ဖះထားတဲ့နေရာမှာမနေခြင်းလဲဆိုတော့ကျွန်မနားလေတယ်ဖះလည်းနားလေဘာကြောင့်လဲဆိုတော့တင်ဖះဘာလုပ်နေလဲဆိုတော့မသိတဲ့အတွက်ကြောင့်ဖះသခင်ရဲ့ကြီးမားတဲ့အကျင့်စီကအလွန်ကြီးမားလွန်းတဲ့အတွက်လူဟာကြိုတင်ပြီးတစ်ခါတည်းမှမသိနိုင်ဘူးဖြစ်တယ်ဇာဘူးလုံလိုပဲကမ်းနားမှာသွားနေရမယ်ဟုတ်လားဘာလဲကျွန်တော်ကငားဖမ်းရမှာလားတငားသေးဖြစ်ရမှာလားသူ့အနေနဲ့နားလေနိုင်မှာမဟုတ်ဘူးဖះရဲ့အကျင့်စီတော့အလွန်ကြီးမားလွန်းတယ်အနာကနေပတ်သက်ပြီးဖခင်ပြောနေတာဖြစ်တယ်ခဏနေကျမတို့ study လုပ်သွားမယ်အဲ့ဒီနေရာဟာဘယ်လိုနေရာဖြစ်လာခဲ့တယ်လဲဖခင်ဘလောက်တောင်မှဇာဘူးလုံးပေါ်မှာကြီးမားတဲ့ agency ရှိလဲဆိုတော့ခဏနေကျမတို့လေးလာဒါပေမဲ့ကျမနားလေစီတစ်ခါတည်းမှကျမတို့လေအဝေးကြီးကိုကျမတို့ကကြိုမမြင်ရတဲ့အတွက်ကြောင့်မို့လို့အခုလက်ရှိအချိန်နေနဲ့ကြည့်မယ်ဆိုရင်ငါ့အချိန်နေရာတော့စုပ်ပြတ်တဲ့နေရာပဲဘယ်သူမှဒီလိုဘဝမျိုးမှနေချင်မှာမဟုတ်ဘူးလို့သင်ထင်ကောင်းထင်လိမ့်မယ်အဲ့ဖခင်မိတ်ဆွေကျမတို့တယောက်ချင်းစီတိုင်းပေါ်မှာကြီးမားတဲ့ agency ရှိတယ် hallelujah ဇာဘူးလုံးဟာနှစ်ချောင်းလေးပဲကောင်းကြီးပေးခြင်းခံရတာပါ။ဒါပေမဲ့သူ့ဘဝအတွက်ဘုရားခင်ဟာကြီးမားတဲ့ agency တော့ရှိတယ်။ hallelujah hallelujah ။ဒီကတည်းကမှကျွန်မတို့လူအချို့တွေဟာကျန်းစာရေးအချို့အပိုင်းမှာမထင်ရှားတဲ့အတွက်သူကမထင်ရှားတော့ဘူးလို့ကျွန်မတို့ထင်ပေမဲ့နောက်ပိုင်းမှာဇာဘူးလုံးဟာဘလို့လူမျိုးဖြစ်လာခဲ့တယ်လဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်တဲ့အခါမှာသူကတကယ်ကိုကြီးမားတဲ့ပုဂ္ဂိုလ်ဖြစ်လာတယ်။သူ့ရဲ့မျိုးနွယ်ဟာကြီးမားတဲ့စစ်အင်အားနဲ့ပြည့်စုံတဲ့မျိုးနွယ်တွေဖြစ်လာတယ်။သူတို့ဟာအယံကိုကြွယ်ဝချမ်းသာတဲ့အမျိုးနွယ်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်။ဖယားကကြီးမားတဲ့ agency ရှိတယ်။ဒါပေမဲ့အချို့အချိန်မှာဖယားကကျွန်တော်တို့ကိုဝတ်ထားတဲ့အချိန်ရှိတယ်။အဲ့ဒီကြီးမားတဲ့ agency ကိုကျမတို့လည်းမမြင်ရဘူးဂတိတော်တော့ရှိတယ်စကားပဲဒါဘာမှအကောင့်ထဲမမြင်ရတဲ့အချိန်တွေတခါတည်းမှာကျမတို့ကြုံရတယ်ဟုတ်လားအဲ့လိုမျိုးအချိန်မှာကျမတို့နားမလည်နိုင်တဲ့အတွက်ဖယားထားတဲ့နေရာကနေကျမတို့ထွက်သွားဖို့စဉ်းစားတယ်အဲ့လိုမျိုးစဉ်းစားနေတဲ့ညီကောင်မတွေကျမမိတ်ဆွေကိုပြောချင်တယ်တင်းရဲ့တတာမှာယုံကြည်ခြင်းရှိပါယုံကြည်တဲ့မျက်စိနဲ့ကြည့်ပါဒီအချိန်တွေဟာအမြဲတမ်းဒီလိုဖြစ်မှာမဟုတ်ဖယားကငါ့ပေါ်မှာကြီးမားတဲ့ agency တော့ရှိတယ်Hallelujah ကျွန်တော်နဲ့ဒူဝင်ခံမှာဒီချင်းနေဟာအမြဲတမ်းဒီတိုင်းပဲဖြစ်နေမှာမဟုတ်ဘုရားကငါတို့ကြီးမားတဲ့ agency တော့ရှိရယ် तू ခွဲကမှတ်သားထားတဲ့နေရာမှာသူ့ရဲ့ကြီးမားတဲ့ကောင်းကြီးမင်္ဂလာရှိရယ်အာမင်အဲ့တော့ချောပြောရယ်ကိုရောကျွန်တော်စောင့်နေရကြာပြီဆက်ဆောင်ပါဘုရားထားတဲ့နေရာမှာမဆောင်မဲနဲ့အခြားနေရာကိုတောင်းရင်ထူးခြားမယ်လို့များတင်တင်လားပူဇော်သွားလိမ့်မယ်နောအေးသက်တာမှာကျွန်တော်တို့ကြည့်မယ်ဆိုနောအေးကဘုရားတည့်ရမှာပြောရယ်ငါဒီမှာမြေကြီးကိုဖျက်ဆီးရမယ်။မင်းကဲလွချင်းခံစားခြင်းနေဆိုတင်မောဆောက်ပါ။တင်မောဆောက်တဲ့ဆိုရဲကိစ္စလွယ်တဲ့ကိစ္စတော့မဟုတ်။ပြီးတော့သူဆောက်ရမယ်တင်မောကအယံကိုကြီးမားလွန်းတယ်။လေတဲ့မုန်တိုင်းတန်နေအားလုံးကိုခံနိုင်မဲ့တင်မောမျိုးဖြစ်တယ်။အဲ့ဒီထဲမှာသရိစံတွေအများကြီးလေးပါအောင်မယ်။သရိစံတွေအတွက်ကဘယ်လိုမျိုးပုံစံနဲ့ဆောက်ရမယ်ဆိုတီးတန်တတ်မှတ်ချက်တွေလေးရှိထားတယ်။ပြီးတော့လူတွေလေးလိုက်ပါအောင်မယ်။အယံကိုကြီးမားလွန်းတဲ့တင်မောကြီးတစ်ခုကိုသူစောက်ရတယ်ဖြစ်ချင်တော့သူတို့အဲ့ဒီအချိန်မှာတစ်ခါမှကဘာမြေပေါ်မှာမိုးမရွာဘူးဖခင်ပြောတယ်မိုးရွာမယ်တင်မောစောက်ရမယ်တနည်းအားဖြင့်ပြောမယ်ဆိုတင်မောဟာနောအီနေရမယ်နေရတင်မောစောက်တဲ့လောဟာနောအီကိုဖခင်ခိုင်းတဲ့အလုပ်တမင်လေးနောအီကဖခင်လမ်းပြတဲ့နောက်ကိုလိုက်မလားသူ့ရဲ့ခံစားချက်နောက်ကိုလိုက်မလားရွေးချယ်ရတာဖြစ်တယ်။
သူ့ရဲ့ခံစားချက်အရဆိုရင်တော့လူတွေကအဲ့ဒီအချိန်မှာဘယ်သူကမှဖယောင်းစိတ်မဝင်စားဘယ်သူကမှလည်းတင်မမဆောက်ကျွန်မမေးနေတယ်ဘယ်သူမှမလုပ်တဲ့အလုပ်တင်လုပ်ပါဆိုရင်တင်လုပ်မလားကျွန်မတို့အမြဲတမ်းသူများတောင်လုပ်နေတာအမြဲတမ်းလို့စဉ်းစားရင်နော်သူလေးလောက်တာပဲသူလောက်တာမျိုးငါလောက်ချင်တယ်အဲ့ဒီယောဂါတခုရှိရသူများလောက်တိုင်းလိုက်လိုက်လောက်ချင်တယ်ယောဂါအဲ့ဖယ်ချဖို့လိုတယ်အမေပြောပါဦးယေရှုနာမ၌ဖယ်ရှားတယ်သူများလောက်တိုင်းလိုက်လိုက်လောက်ချင်တဲ့ယောဂါကိုဖယ်ရှားဖို့လိုတယ်သူများလောက်တာဖယားခေါ်လို့လို့တာသင်ဖယားခေါ်လားဆိုတော့စဉ်းစားဖို့လိုတယ်အချို့ကသူများမြေကွက်ဝယ်လိုက်ဝယ်ချင်တယ်သူများနိုင်ငံခြားသွားလိုက်သွားချင်တယ်သူများဟိုအင်ဂျီဝယ်လိုက်ဝယ်ချင်တယ်အဲ့ဒါတွေနဲ့ပဲဖယားမခိုင်းတဲ့အလုပ်တွေရှောက်လို့ပြီးတော့အဲ့ဒီလမ်းနေတာကိုလိုက်သွားကြပြီးတော့မှတိလိုက်တာဖះသူအဲ့မှာမခေါ်ထားဘူးပြည့်သူမြမြေကဝေတာအကြပြီးအမှုတော်ဆွန့်ပြီးတော့ပတ်စံသွားရှာတဲ့အဖွဲတွေလည်းရှိရဲ့ဟဲ့နင်းတို့ဖះသခင်ကအဲ့လိုလုတ်ခိုင်းလားနော်အဲမေးတဲ့အခါကျတော့မသိဘူးတဲ့သူလုတ်တာလေအကြလိုလိုက်လုတ်တာဟာသူမြနိုင်ငံခြားသွားတအားသွားခြင်းနဲ့အဲ့တော့အဲ့ဒီအတွက်ကြောင့်မေရောဟာမဟာတရားပတ်စံနေရှာပြီးတော့ငါတို့လည်းနိုင်ငံခြားသွားမယ်လို့တာဖြစ်ကျင်တော့ကိုရိုနာဗိုင်းရပ်စ်နဲ့ဘယ်မှမသွားတော့ဟာလုံးမြုံဖွဲ့လည်းရှိတယ်အဲ့တော့ကျွန်မပြောပြခြင်းနဲ့သူများလောက်တိုင်းလိုက်လို့ရမှာမဟုတ်ဘူးအချို့ကလေဟာခုခေတ်ကာလအရာမြန်မာငွေဈေးတွေဆိုအခုအရန်တက်နေတာဖြစ်တဲ့အတွက်ငါတို့အချို့ဟာတွေလုံးမယ်အဲ့ဒီလေမကြည့်နဲ့ကောင်းမယ်နိုးနိုးဟိုကောင်းနိုးနိုးဒီကောင်းနိုးနိုးခရီးစည်းကြောင်းအရာဆိုတာမျိုးတွေမလုံးနဲ့အဲ့ဒီကမားတတယ်ဖယားဘာပြောလဲဆိုတာလုံးတခါတလေမှာဖះပြောတဲ့ရာဣဇက်ကိုဖះပြောတယ်လို့မျိုးလေဖြစ်နေနိုင်တယ်အစာကောင်းမတဲ့ကာလကြီးမှာမျိုးစိတ်ကျဲဆိုပြီးတော့ဖះလည်းပြောနိုင်တယ်လူတွေဘယ်သူမှလုံးမဲ့အလို့မဟုတ်ဘူးအဲ့ဒါဒါမဲ့ဖះတန်ကြားတဲ့လူတွေကတော့ဖះခိုင်းလာပြီဟဲ့ဆိုရင်လုံးရမယ်အာမင်ကြောက်ပါဦးငါရဲ့အလို့ကဖះအတန်နားထောင်ဖို့ပဲဖြစ်တယ်အာမင်အနှောင်းအယှက်နေနဲ့လေရွေးရတယ်ဖះအတန်နားထောင်မလားလူတွေရဲ့ trend နောက်ကိုလိုက်မလားခရီးစီးကြောင်းနောက်ကိုလိုက်မလားသူများလုတ်တဲ့ဟာပဲလိုက်လို့မလားရွေးရတာဖြစ်တယ်အမေနှောင်းရမှန်ကန်စွာရွေးခဲ့နိုင်တယ်ဖះနောက်ကိုသူလိုက်ဖို့ဆုံးဖြတ်တယ်ဘသူမှသင်မမဆောက်ဘူးဘသူမှနားမလည်ဘူးဒီလုတ်ကြီးကိုဒါမဲ့နှောင်းစပြီးတော့သူလုံးဆောင်တယ်လူတွေဟားတိုက်မှုတွေကြုံရတယ်ရီမိုးမှုတွေကြုံရတယ်ရီပါစေတနေ့ကျရင်ငိုရလိမ့်မယ်ဒီလူတွေဟုတ်လားတင်မိုးလေးရွာရောနှောင်းအင်းနဲ့ဖွဲ့ရရီးနေတယ်တင်မိုးပေါ်မှာကျေးဇူးတော်တွေချီးမွမ်းပြီဟာလေလုယာလုံနေတယ်ဟိုဖွဲ့ရအားကေပါအောင်ဆိုပြီးတော့နော်တင်မိုးကဒါမဲ့တကားဖျားသခင်ပိတ်လိုက်ပြီဖြစ်တယ်ဘယ်သူမှဖွင့်လို့မရတော့အဲတခါဒီမှာကျွန်တော်တို့သူများရီးတာတို့သူများကဲ့ရတာတို့အရန်ကြောက်တယ်အဲ့ဒီကြောက်စိတ်ကိုကျွန်တော်တို့ဖယ်ဖို့လိုတယ်ပြောပါအောင်အဲ့ဒါဖယ်ဖို့လိုတယ်အဲ့တော့ဒီနေ့ဖယ်ရမယ့်ဟာဒီကျွန်မပြောနေနော်သူများလုံလိုက်လိုက်လို့ချင်းတဲ့စိတ်ကိုဖယ်ရမယ်လူတွေပြောတာကြောက်တဲ့စိတ်တွေဖယ်ရမယ်အဲ့ဒါတွေကကျမတို့ဖះရဲ့အလိုတော်နဲ့ဝေးစီတာဖြစ်တယ်။နောက်ပြီးတော့တင်မိုးကိုစောက်ဖို့ဆိုတော့နှောင်းအစ်တို့လုံးဝမလွယ်ဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့ तू မတင်မိုးမစောက်တတ်တာ။ तू ကအင်ဂျင်နီယာလည်းမဟုတ်ဘူး။စောက်လို့ရေးအင်ဂျင်နီယာမဟုတ်။နှောင်းရတာမှလူတယောက်ပဲဖြစ်တယ်။ဘလို့နင်းနေမှဒီတင်မိုးကို तू မစောက်နိုင်။အဲ့ဖះက तू ကြီးမားတဲ့ project ကြီးကိုလုပ်ခိုင်းတယ်။ကျမတို့ကိုတင်မိုးသေးသေးလေးစောက်ပါဆိုရင်တော့မှမလုပ်တတ်ရင်လေအလုံးအားမလုပ်တတ်ဘူးဆိုပြီးတော့ပြန်သွားမှာနော်။နော်အင်းကဒီလိုတင်မောတေးလေးအယုတ်တင်မောကိုစောက်ရတာမဟုတ်ဘူးအကြီးကြီးကိုစောက်ရတာအေးမတော်ရင်တော့အဲ့ဒီတင်မောကရေထဲမှာမြုပ်ပလုံးဆိုတမိသားဆိုလုံးပါသွားမှာဖြစ်တယ်ဟိုနေရာဒီနေရာမှာရေဝင်တဲ့အပေါက်ရှင်တင်မောကတခါရင်မြုပ်သွားမှာအဲ့ပြောရမယ်ဆိုတော့နောက်စရာကိစ္စမဟုတ်ဘူး तू မလောက်တတ်တာ तू လောက်ရမှာနောက်စရာကိစ္စတော့လုံးဝမဟုတ်တာသိကြတယ်ဒါမဲ့လေအံ့ဩစရာကောင်းတယ်နော်အေးကဖះတခင်ဘာပြောလေပြောတဲ့နောက်ကိုသူလိုက်ဖို့အစွန်းသက်မယ်ဖြစ်တယ်သူ့ဖះခင်စောက်ခိုင်းနေနာခံခြင်းနဲ့သူစောက်တယ်ပြောပါဦးနာခံခြင်းနဲ့သူစောက်တယ်ဟာလေလုယာအရန်တော့ကြာတယ်သူစောက်တာ260လောက်ကြာသွားတယ်သူဘယ်လိုမစောက်တဲ့စောက်တဲ့နဲ့ဒါပေမဲ့ဖះတခင်ရဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဉာဏ်ပညာပေးမှုအတိုင်းသူစောက်တယ်ပြောပါဦးဝိညာဉ်တော်ကဉာဏ်ပညာပေးတယ်တန်ရှင်သောဝိညာဉ်တော်ဒီကျမတို့မလောက်တတ်တဲ့အရာတွေထဲမှာကျမတို့နားမလည်တဲ့အရာတွေထဲမှာဉာဏ်ပညာပေးမဲ့သူဖြစ်တယ်။ကျမဝင်လွန်ခဲ့တဲ့ဆယ်နှစ်နှစ်ကဘုရားသခင်ကအသင်းတော်ဆောက်ဖို့ပြောတဲ့အချိန်မှာကျမဘာမှမသိဘူး။အသင်းတော်မှာဘလို့မျိုးဥဆောင်ရလဲဆိုတာမသိဘူး။တရားဘလို့ဟောရမလဲဆိုတာမသိဘူး။ခေါင်းဆောင်ဘလို့လုပ်ရလဲဆိုတာမသိဘူး။ဘုရားကျောင်း service ကိုဘလို့လုပ်ရလဲဆိုတာမသိဘူး။စုတောင်းဘလို့ဥဆောင်ရလဲဆိုတာကျမမသိဘူး။တခုမှကျမမသိဘူး။ဒါပေမဲ့ဘုရားကလုပ်ပါမလေးရှားမှနေပါကျမပြောတဲ့အခါမှာကျမနာခံခြင်းတစ်ခုတည်းနဲ့ပဲကျမအစာပြုခဲ့။နာခံခြင်းနဲ့ဘုရားသခင်ကိုမေးပြီးတော့လုပ်ဆောင်ခဲ့။ဘုရားသခင်က
thin beating. Then she no winning of the material thing with them be me. Then she no winning of the nominated yari good thing or nalezime. Jama Kanzare, a chodo lure, a kojima payak at thing or a chodo a yari sabi or lopo yandra, Saint Core, Darwin in Bo, Jubo and the Piatin, Saint Core, and met the Piat Niene, Okorotin on Melotapu, Low Intinal Bo, Birupin Mamabo, Okorotin on Lolochin, nominated a yari miaibe, Mado and Below Lomele, Shondo and Below Lomele, Song Shondo and Below Lomele, Sobet and Sinsani, Piara Biore, Machone, nothing would don't them be me. Nothing would land ya be me. Bama myself did no Eurama, nothing would you, Sonia. Don't then be get a piapsid. Hallelujah. Hallelujah. To Piat King, a thing will ever don't then be mapsid. Amen. A to Hadia Machamaruga, Piat King, don't then be nine is or many be do. Go to the dump the da, pity, near my way. The day chavo yendra, Sinsanija, Piaga Bure, Elumulobane, not Hare near Maniva, not Kine Logo Loba, not then what ye changes they may do pity, not then what end and do do pity, not then what quake and do do pity. Tabby Pia Kina who saloba, Melode Dure, now diame, the yama. Now Pia Kine, telling I'm a local or queen choringa, Lue do Ayale. Pia Kina who Yungi Jin and Sun and Chilen Lama. Ame? A chain in the other thing, oh, they beat on no, could he be a yammy machine with me? Payadon could he be in it? A chain in the thing, could he be in a payagan thing, could he be in it? Hallelujah. Amen. Amen. A payagan at Tuzagago, not how many, Taman Lugoe, two charity gongji will beat up city. Beyond Payaga, Tuzagago, not how many, Taman Lugoe, two charity gongji will beat it. Hallelujah. Amen. Piaga, no, Jamaru, a young chinsy dango, Piaga, no, don't you nine, Jamaru do the gun, now go like me, so ye, any a lema, Piat can shine. No in it a to do, Bajam Piashi lazo, no a Piazaga would not on loops it. Piazaga not on a luye, a nama Piat can shine. Oh, baby, now, Majivan, a yeji a go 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 jiba. Piazaga not on a lupilla. Piazga, not on a lupse day, so you know, then it to Piashi lame. Then a chain it angle with the Almians or John Ruana lame. Get the narrigo, the Almians or John Ruana lame. Pia kine yarigo, Almians or then looks on nine lame. Amen. As Zabulo ye, Gongji Mingla pite. And Miss Zabulo ye, Gongji Mingla ha, Tubagani, light nayare yashire, Tubagani, Biro, no neta yare niashire. To the open Niamo, two tiny since the Alon or any Yama locate lower, any Yama vetro go through Chibians, any Yama vetroha, but Payadi can tar in Niamave Almian Jingo Yala. Hallelujah. A dima, tomorrow Chiji commands, Gabaljan can you laser go, Kuna Rajma package and the Kanapian Pachene, and his Satoma, Zabuloni, Ganama, Ni with the Mose Pilami, two in Nedi, Zido Mutai, I'm J won't lay me. Amen. Hakana, my niame, any nea had two nere so in Babchilam, lace or Timose Pilla. Can I got the Mose Pilla? No, Jamarma Pibba. No, I lose a pit so no canny alum and the Mori go on and sign it up before. Tell me, can I got the Mose Mapipu? Tell me, Zabulo, Nere Niagaro, the Mose Pilla. Bajamulu lace or Payaga, any amadu, quick and tallow pit. People pay any amadu, quick and tallow. Paya quick and in Niama, then she lavi, hey, so ye. Paya beat it a low labour, she lie. A chew a whole low login, a dear low login, a dammy paya tar in Yama jar of money nine. Ho a pillow, dear pillow, a jump yard in Yane. Managing low, holo, majilo, any logo, majilo, who are kind low, dear kind low, to a genogo, majilo, suddenly a mumio jump yard in be. Have a payara, pajamlo cholurego. Assignment in my adale. Balo yamis of Pia Baluma Purale. Pajamu Piat can throw a loma be the dale. Pajam is to throw a nea mamma machilo pite. Nea mamma shila, a loma yala lame. Ame? Nea mamma machibu, so you know, a loma mamma, the machina. Mesa di la dinata and nea mamma shini apite. Di diahoja would then jar a nea mamma than shini apite. Ame? At the aloma ni yala lame. At the mose piamelo pure. The mose is a bale, pot pite. The mose is a temori amyaji la pido. Any nea ma com to a yarapsite. Okay? And a little mu nea. The girl yen two sane, a yen two sane. Yako ye kika lama, kadega. Yako ka anagama pila me yao jo pura. And in Jacob Kikala Chima
Zabulon ni ni ada molem shima, mesti ular bahama tu memnya ada. Ame jago kat tu juba yang ni mah anaga kutua cobi ramnya nap sete. Okay, eh jadi mesti mori barile, elak tu ince so atom pure ecem le mah hub debu. Tapi temu jago kat bahamnya ni so temori amnya aja, jadi ia mah labi ram kengkat aw tu mienye. Eh mah luri ha kontue ni dah aw tu mienye. Nah jadi mula pure, pagi ni aja cobi ramnya. Oh, cuma luriga, pagi ni biar nama leu, ajaun nama tahun cimu, tapi nama lele nama tahun, apa lu so pagi ni aja cumi ni, okay? Pagi ni aga anaga ko cobi, pihak kat teruk ko cobi lo pun biar, tapi wujud pagi wujud mik ni aja anaga ni betul bi cobi oye nama tahun, tapi aja nama le mam hobi, tapi teruk cumi ni, okay? Aja jago kat teruk cumi ni, tapi mazai ko cumi ni, aja ni aja luriga kontuai, macam tu ni aja biar macam bahal, aja ni aha kontuai le ni aji pelar. Terus nangen terkau lawan ego winarai pcsi le, alonga zabul lawan miao ko pcsi mabe winarai pcsi. Nangen ego bpcsi gama tu yang miao macam pcsi pene winarai miao. Hallelujah. Jauh le, pihaknya tengok adi kongji page ni, tengen terdakwa jauh pcsi mabe kongji mengalari ha, tengen nangen ego winarai me, tengen terdakwa jauh pcsi mabe. Tapi yang mita azura kongji menglari ha, winalai me. Contoh luri kongji menglari, ah mita azura mah yau sejene. Tapi tuhlo mesti ya, tuhlo kau yang kongji menglari degawap siapa? Biar bau, contoh kau kongji menglari degawap siapa? Contoh kau segan juga tu siapa? Contoh tegan ni biar kongji ni kau piatan tua lah ya me. Hallelujah. Zabulon ha, temau siapa? Tuh yang nangan ni kau winalai demnya, nangan jaga ni winalai demnya, alonga. Tunggu piatan bima tua ya lah, sedeh. Jodoh luri ko piat gaya di kongji beja nih. Cuma kalau ni orang wink kan, jono ha kongji mingla piat doh tu. Luri aja kongji mingla kan zaya doh tu. Cuma ha luri ko kongji piat piat si doh tu. Hallelujah. Cuma ko piatan biro teno ha luri kongji kan zame. Cuma ko piatan biro ni malu muri ha kongji kan zame. Cuma ko piatan biro luri ni aso nengen deka ha luri ha kongji kan zaya me. Hallelujah. Tunggu piat gaya zabu lo ye kongji o beja nih. Zabu longa, an ozi a kau ni tu yang nanya ni ko winlan ni pisi ni, kau na makau na ni, alang a teruk a sompia ya lah, pisi deh. Alang so teruk ye mew pisi deh dua, teruk kau ni biro makpia pusu ni, pisi dia winlan lo mea. Hodie mula, kong tu ere suri kama, cuma ru mimbu ere mula, kong ni ha, temu si dia kuma kade, ni mana teruk checkpoint si ye, ni mak pisi dia sude, no biro mak debo tu ere pisi dia gadali, nanya ni ko tu melu ya lah, pisi deh. Ini mah makau ni yari pala hari subazu luri jam ayu tika isi macam sah sah ni, cuma luri tiye mana, ah no, cuma tu nanya ni pola ni busy dia luri kencap si ni yoga si ni sah sah ni pare, inspire si ni le hari pare, oh makau ni no evil si de, si de atom sound ni, no pala, pala kong pala ni ni kongtu ni suri kama agung yau la la si de, nanya ni apa si amio song yau la, ini kama makau ni ni kau ni gule zabulong ni ha. Tiri kue kan ya lah, pilih. Macam itu lah. Tengah tengah mazai ke tu pilih soye. Tengah azat dah. Baru pengen melayu so sizeyam. Jawab aku baru pengen melayu so sizeyam. Come on, cuma tengok. No, na nere yari biar ni apa pilih. Tengah azat dah. Tengah apa luri si ko baru pengen melayu so ragu sizeyam. Pilih dulu mana wane. Pilih dulu wentwa kue ni mape wane. Zabulonga, akelumnya makau ni yari tu wing-wing beli ni. So baru tu nengen tu cemai, tika isi macam sih de, sahau de, macam pih pih, cuchu chemicals de, macam pih pih. Tama mau ye le, lumu ye tika isi macam sih de. Inau ye ni macam tika isi macam cuchu pih sih. Ala, ha, no mitazu ye macam tika isi macam cuchu kong pih sih de. Siwa ye tika isi macam pih sih de. Tama mau ye wenye ye tika isi macam pih sih de. Jadi curi ada wenyi yang di kaki saya yari sih, pelayan yang wey saya yari sih. Enam ni kau tukar wenguimnya tu yang miogan ni pelai men soye. Tapi miolom tanai ngalor, ini siapa baloni ni masuk pihon awam aje. Cendana soye, tanai ngalor pihon awam bablu le gaya pun pelai lah. Oh, hala gaya mampun mung soye, tanai ngalor pihon siapa jang sih lah, masih bu. Gaya pun pelai le soye no, baloni ni masuk tanai mahu tanai ni tanai ngalor pihon awam aje sih de. Tapi zabu lom ni ye ji. Ame, bahagiku kau ye, ataja, kau mita suye ataja, kau ye pawai jen ataja, kau ye atenoi ye ataja, kau ye nanya ye ataja, lego pawai malay sura, sumpit je caya me, luri pide. Cuma mungkin zaman ni sumpit je cabul luri, mungkin zaman ni juice sisi tapi yang tu luri,
check လုပ်ပါတေချာစစ်ဆေးပါဖြစ်တယ်လို့ဝင်ထွက်ခွင့်နေကျမတို့မပေးဖို့ရန်အတွက်လို့ရမကောင်းတဲ့အချို့အရာတွေကိုကျမတို့ရက်တက်ဖို့ရန်အတွက်လို့ရတင်သွင်းလာတဲ့အရာတွေရှိရဲ့အဲ့တင်သွင်းလာတဲ့အရာတွေဟာကောင်းတဲ့အရာတွေပဲဖြစ်ပါစေအာမင်အချို့ကောင်းတဲ့အရာတွေပိတ်ထားတဲ့လူတွေရှိရဲ့နှလုံးသားတွေမဖွင့်ပဝင်းကျန်လူတွေစီမှာကောင်းတဲ့အရာတွေပြန်ပြီးတော့မစည်းစင်းစေသူတို့ရဲ့မာနတွေကြောင့်အတ္တတွေကြောင့်ပိတ်ထားတဲ့အရာတွေရှိရဲ့ဒီဖွင့်ပြဖို့ရန်အတွက်လို့ရအာမင်ပြောပါဦးငါ့ရဲ့အတ္တတွေမာနတွေကကောင်းကြီးတွေသူများကိုပိတ်နေတာမျိုးမဖြစ်စေရအောင်အဲ့ဒီအရာတွေအားလုံးငါဖယ်မယ်။ဟာလေလုယာဖယ်ပြစ်ပါ။တင်သွင်းမှာအချို့ကောင်းတဲ့အရာတွေလူတွေရဲ့တက်တာတက်လိုအပ်နေတဲ့အရာတွေတင်သွင်းမှာဒါပေမဲ့မကောင်းတဲ့အရာတွေပိတ်ဆို့ထားပါ။ငါ့ရဲ့တက်တာမှလည်းမဝင်လာစေရဘူး။ငါ့ရဲ့ပဝင်ခြင်းအတက်တာမှလည်းမဝင်ရစေ။ဆူတောင်းခြင်းနဲ့ပိတ်ဆို့ဖို့ရန်အတွက်လိုတယ်။အာမင်။ဝိညာဉ်တိုက်ပွဲဝင်ခြင်းနဲ့ကျွန်တော်တို့ပိတ်ဆို့ဖို့ရန်အတွက်လိုတယ်။ဝိညာဉ်ရမှာသင်ဟာကွန်မန်ဒါဖြစ်တယ်။သင်အမိန့်ပေးတယ်စီးသားတယ်ဆိုရင်အဲ့ဒီဝိညာဉ်တွေဟာဝင်လာလို့မရအောင်Hallelujah ပြောပါအောင်ဇာဘူးလုံးပိတ်သိခြင်းငါ့ပေါ်မှာရှိနေတယ်။ငါတင်ပိတ်ဆို့တော်သူတင်သွင်းတော်သူဖြစ်တယ်။အာမင်တင်ပိတ်ဆို့လို့ရတယ်။တင်ဟာခွင့်ပြုလို့လည်းရတာဖြစ်တယ်။နောက်တစ်ခုကဇာဘူးလုံးကတနည်းပြပြောဆိုတင်မိုးစိတ်ဖြစ်တဲ့အတွက်သူတို့ကိုယ်တိုင်ကလည်း export လုပ်တယ်။ export ဆိုပါလေထုတ်ကုန်ဖြစ်တယ်။ကိုယ့်ရဲ့နိုင်ငံကနေသူများနိုင်ငံကိုလည်းပို့ဆောင်တော့နေရာလဲပဲဖြစ်တယ်။တင်မိုးစိတ်မှာကိုယ့်နိုင်ငံရဲ့ပစ္စည်းတွေလည်းအခြားနိုင်ငံကိုတင်သွင်းတာဖြစ်တယ်။ဟုတ်လားထုတ်ပို့တာဖြစ်တယ်အဲ့တနည်းအားဖြင့်ပြောရမယ်ဆိုရင်တို့ရဲ့နိုင်ငံရဲ့ကုန်ပစ္စည်းတွေယရနာလေးဖြစ်ကောင်းဖြစ်နိုင်တယ်ဓမ္မမွေတို့ရဲ့ယဉ်ကျေးမှုတွေတို့ရဲ့ထုတ်ကုန်အဲ့ဒါတွေကိုတင်သွင်းတာဒီနေ့သင်ရဲ့အသက်တာဟာအခြားနေရာတွေအတွက်ဖျားသခင်လွမ်းမိုးမှုဖြစ်စေမဲ့အသက်တာဖြစ်လာလိမ့်မယ်အာမင်ဖခင်ကတင့်အားဖြင့်ပဝင်းကျင်ကိုခရစ်တော်ရဲ့နိုင်ငံတော်လွှမ်းမိုးစေမှာဖြစ်တယ်။တင့်ဟာ export import လုပ်တဲ့နေရာဖြစ်တယ်။တင်မောစိတ်ဖြစ်တယ်။ဇာဘူးလုံကဲ့သို့တင်မောစိတ်ဖြစ်တယ်။ဒါပေမဲ့မှန်ကန်တဲ့နေရာမှာနေရာယူဖို့တော့လိုတယ်။နေခြင်းတဲ့နေရာမှာနေပြီးတော့သူများကိုကျွန်တော်ကောင်းကြီးဖြစ်စေမယ်လို့ကျွန်တော်အားဖြင့်လူတွေကောင်းကြီးရမယ်ဘာလို့ပြောလို့မရဖျားထားတဲ့နေရာမှာနေတတ်ဖို့လိုတယ်အာမင်အဖေဖယောဖယဲမထားပါနဲ့တည်ရင်တတ်တာဝင်ကျင်တာဝင်ထွက်ချင်တာထွက်ခွင့်မပြုပါနဲ့ဘာတွေတွေးနေလဲယူဆိုင်ပါဘာတွေပြောနေလဲယူဆိုင်ပါဘာတွေထုတ်ပို့နေလဲတဲ့ကိုယ့်ရဲ့နိုင်ငံထဲကနေဘာတွေထုတ်နေလဲဘာတွေကိုသွင်းနေလဲဘာတွေကြည့်နေလဲဘာတွေနားထောင်နေလဲဘာတွေတွေးနေလဲကျွန်တော်စဉ်းစားဖို့လိုတယ်နောက်ပြီးတော့သမောစိတ်မျိုးဆိုတာတနည်းအဖြစ်ပြောရမယ်ဆိုရင်စီးပွားရေးဖြစ်ထွန်းသောမျိုးလည်းဖြစ်တယ်။ဒါကြောင့်ဇာပုလုံးနဲ့အရန်ချမ်းသာ။နောက်မှလည်းပဲကျမတို့မောရှိရဲ့ကောင်းကျိုးကြည့်ရတဲ့အခါမှာဇာပုလုံးနဲ့အရန်ချမ်းသာတယ်ဆိုတော့ကျမတို့တွေ့ရတယ်။ဇာပုလုံးဟာဘာကြောင့်မလို့စီးပွားရေးဖြစ်ထွန်းတဲ့မျိုးဖြစ်လာလဲ။ဖျားထားတဲ့နေရာမှာနေလို့ဖြစ်တယ်။စိတ်ကဲမျိုးဖြစ်နေတယ်။ Hallelujah ။သူတို့ဟာဖျားသခင်ထားတဲ့နေရာမှာနေတဲ့အတွက်ကောင်းကြီးမင်္ဂလာခံစားရတယ်ဘလောက်တိသူ့ရဲ့နေရာဟာကျေဝန်းလဲဆိုရင်0မျိုးထိတိုင်အောင်မီလိုက်မယ်0မျိုးဆိုတာခါနန်ကြီးရဲ့မျိုးတော်ဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်သူဟာဖျားထားတဲ့နေရာမှာနေတဲ့အတွက်မျိုးတော်ထိတိုင်အောင်ဖြစ်လာလိမ့်မယ်အချို့တွေကမျိုးထဲမှာပဲနေချင်တယ်အစွန်ဖျားမှာမနေချင်ဘူးဖျားထားတဲ့နေရာမှာနေရင်ဖျားကတင့်ကိုကျေဝန်းစေလိမ့်မယ်ပြောပါဦးဖျားထားတဲ့နေရာမှာနေရင်ဖခင်ငါရဲ့နယ်နမိတ်ကိုကျေဝန်းစေလိမ့်မယ်။ဟာလေလုယာ။မလေးရှားမှာကျွန်မကိုဖခင်ထားတယ်။ကျွန်မထားတဲ့နေရာမှာနေတဲ့အခါကျွန်မရဲ့နယ်နမိတ်ဟာကျေဝန်းလာတယ်။ကျွန်မအမေရိကသွားစရာမလိုပါဘူး။အမေရိကလူတွေကကျွန်မတို့တရားဟောချက်တွေ online ကနေနားထောင်ရတယ်။အာမင်။ဖခင်တခင်ထားတဲ့နေရာမှာနေရင်သင်ကောင်းကြီးမင်္ဂလာနယ်နမိတ်ဟာကျေဝန်းလာလိမ့်မယ်။ဖခင်ထားတဲ့နေရာမှာမနေဘဲလူတွေလှုပ်တဲ့အတိုင်းလိုက်လှုပ်ပြီးတော့နေတယ်ဆိုရင်နယ်နမိတ်ဟာကျင်းမြောင်းလိမ့်မယ်။အဲ့တော့ဖခင်ရဲ့အကျင့်စီကအလွန်ကြီးမားတယ်ကျမတို့တစ်ခါတလေမှနားမလည်နိုင်ဘူးချက်ချင်းနားမလည်နိုင်ဘူးဒါပေမဲ့ယုံကြည်ခြင်းကဒါကြောင့်မလို့လိုအပ်တာဖြစ်တယ်ယုံကြည်ခြင်းနဲ့စတင်ပြီးတော့ကျမတို့ဖခင်ပြောတဲ့အတိုင်းလုပ်ပါသူနေရာမှာဖခင်ကသင်နဲ့အတူတူပါရှိပေးမှာဖြစ်တယ်အဲ့ဒီဇာဘူးလုံးဘိသိက်ခြင်းသင်ပေါ်မှာတက်ရောက်ပါစေ hallelujah hallelujah okay အဲ့ဇာဘူးလုံးနေရဲ့
အသက်တာကနောက်တစ်ခုကျမတို့နော်သူတို့ရဲ့အသက်တာဟာစစ်တိုက်ချင်းမှလည်းသူတို့ဟာအလွန်ရဲရင်နေဆိုတော့ကျမတို့မြင်ရတယ်ဒီအကြောင်းအရာလေးကိုကျမတို့အနေနဲ့လေ့လာကြည့်ခြင်းနဲ့တရားသူကြီးမှတ်စာတွေမှာကျမတို့မြင်ရတာဖြစ်တယ်တရားသူကြီးမှတ်စာမှာဒေဘောရာကနော်ပြောတယ်ခန်းကြီးတရားသူကြီးမှတ်စာခန်းကြီးလေးငယ် 6 ခုမှကျမတို့တို့ဖတ်ရအောင်တဖန်ဒေဘောရာဒီလူကိုဆယ်လွှဲ၍နတ်တလိခရိုင်ကေရေရှာမြို့နားမှာနေတော့အပင်းနောင်ဤတာဘာရက်ကိုခေါ်ပြီးလင်တင်းတင်းနတ်တလိအမျိုးဇာဘူးလုံးအမျိုးတွေကလူတထောင်ကိုသွေးဆောင်၍တာဘောတောင်တို့သွားလို့ငါဒီလဲရာပေမင်းဤဘိုးချုပ်တိဒရာနေ ယထာဘောပါမြားကိုတင်ရှိရာကိရှုံမြစ်တို့သွေးဆောင်၍တင်လာနိုင်အံ့ညီဟုဣသရေလအမျိုးဤဖျားခင်ထာရဖျားမှာထားတော်မူသည်ဟုဆင့်ဆိုလေ၏အာမင်အဒီမှာဗမာမြားလဲဆိုဒေဘောရာကဘာရက်ကိုစစ်ချီခိုင်းတဲ့အခါမှာဟောစစ်ချီခိုင်းတဲ့အခါမှာသူ့ကိုဇာဘူးလုံအမျိုးတွေကလူ1000ကိုရွေးခေါ်ပါလို့ပြောတယ်ဇာဘူးလုံအမျိုးတွေကလူ1000ကနည်းတဲ့စစ်သားမဟုတ်ဟုတ်လား လူငါးရာချောက်ရာလဲမဟုတ်1000ဖြစ်တယ်ဒါမဲ့ဇာဘူးလုံဟာဘလောက်ထိစစ်ဖက်ဆိုင်ရာမှာအင်အားကြီးလဲဆိုတိုက်မဲ့လူ1000ရှိတယ်ဆိုမြင်ရတယ်ပြဒီဖြစ်ပျက်ကိုမှတ်မိလားမသိဘူးအဲ့လိုမျိုးဒေဘောရာခေါ်တဲ့အခါမှာရုဘင်အမျိုးတွေကကြံခဲ့တယ်ဆိုတဲ့အကြောင်းကိုကျမတို့ပြီးခဲ့တဲ့အပတ်ကလေ့လာခဲ့တယ်ဟုတ်လားအဲ့ဒီလိုမျိုးဖွင့်ဒါမဲ့ ဒီမှာဇာဘူးလုံအမျိုးຫນွေကတော့တထောင်းအောင်မှစစ်သူရဲတွေထွက်လာတယ်ဆိုတော့ကျမတို့တွေ့ရပြီးသူတို့ရဲ့တိုက်ခိုက်ရေကျမတို့ဗမာမြန်တလေးဆိုတော့ခန်းကြီး9ငွေ14မှာမြင်ရတယ်အမလက်လူနေရာမှာနေရာကြတော့သူတို့ဒီအေဖရင်ခရိုင်တွေကထွက်လာကြပြီသူတို့တော့မှာတင်းတို့ရေဘိုလ်ချေတို့တွေဘင်ယာမင်အမျိုးသားတို့ဒီလိုက်ကြပြီမာခိရအမျိုးတွေကမင်းများဇာဘူးလုံအမျိုးတွေကစီရင်တက်တော်သူများဒီထွက်လာကြပြီစစ်တိုက်
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတော
ောင်းနိုင်တဲ့လူတွေဖြစ်တယ်စစ်ကိုတိုက်တဲ့အခါမှာပြောရမယ်ဆိုဘုရားသခင်ရဲ့နှလုံးသားစစ်တိုက်တဲ့အခါမှာတကယ်ကိုယ့်ရဲ့လူတွေအတွက်မတရက်ရဲတဲ့လူတွေအဲ့လိုမျိုးတိုက်တဲ့အခါမှာလေတောင်းဝင်ယူရဲတဲ့လူတွေဖြစ်တယ်ဘာမှမလုပ်တတ်တဲ့လူတွေကိုပဲရှေ့တန်းလွှတ်လိုက်တာမျိုးမဟုတ်တကယ်ကိုတိုက်ခိုက်နိုင်တဲ့အယီချင်းရှိတဲ့လူတွေကိုသာဒီဇာဘူးလုံးတွေကလွတ်လိုက်တယ်သူတို့ရဲ့ကိုယ်စလေအနေနဲ့လွတ်လိုက်တယ်ဆိုတော့ကျမတို့တွေ့ရအဲ့ဒီအတွက်ဒေဘိုရာကဘာပြောလဲဆိုလို့ရှိရင်အခန်းကြီးငါငယ်18မှာဇာဘူးလုံးအမျိုးသည်အသက်ကိုစွန့်စားသည့်တိုင်အောင်ရဲရင်၍နတ်သလိအမျိုးသည်မြင့်သောတောအရနိုင်ထုံဤသူပြု၏အသူကိုဘလို့တင်စားလဲဆိုရင်အသက်ကိုစွန့်စားတဲ့တိုင်အောင်ရဲရင်လေဇာဘူးလုံးတွေကဘလို့မျိုးပုံစံရှိလဲအသက်ကိုစွန့်စားတဲ့တိုင်အောင်ရဲရင်တဲ့သူတွေဖြစ်တယ်။နောက်ပြီးတော့သူတို့ရဲ့ထူးခြားချက်ကိုကျွန်တော်နောက်တနေရာမှာမြင်ရတယ်။ဂျာဇဝင်ကျောပထမဆောင်ခန်းကြီး7အငယ်33မှာဖြစ်တယ်။ယောဇဝင်ကျောပထမဆောင်ခန်းကြီး7အငယ်33မှာစိတ်နှခွမရှိတက်အခင်းချင်းမပြတ်စစ်တိုက်လက်နက်နဲ့ပြည်စုံလျက်စစ်ချီပဲတိုက်တတ်သောဇာဘူးလုံအမျိုးသား9တောင်းဒီမှာကြည့်ပါဇာဘူးလုံတွေဟာစိတ်နှခွမရှိဘူးရဲရင်နဲ့အသက်ကိုစွန့်စားတဲ့တိုင်အောင်ရဲရင်လေပြီးတော့တို့ရဲ့စိတ်နေသဘောထားကစိတ်နှစ်ခွမရှိဘူးတနည်းအားဖြင့်ပြောရမယ်ဆိုလုံမယ်ဆိုလုံမယ်ပဲရူမင်နေရတော့အဲ့လိုမဟုတ်လုံမယ်လို့ပြောပြီးမှအားလုံးပြန်ပြီးတော့တိတ်တိတ်လေးနေကြဇာဘူးလုံနေရအဲ့လိုမဟုတ်လုံမယ်ဆိုရင်ဘာပဲလာလာအရှိမပြေတနာတောင်ကြီးပဲရှိနေပါစေအဲ့ဒါတွေကိုငါတို့ရွှေ့မယ်ရွှေ့လို့မရရင်ပြေတနာတောင်တွေကိုငါတို့တတ်မယ်ငါတို့ကအောင်မြင်ရမယ်ဒီအချိန်တွေကိုငါတို့ကြော်လွားနိုင်ရမယ်ဆိုစိတ်မျိုးရှိတဲ့သူတွေဖြစ်တယ်ဒီနေ့မှဘယ်နှစ်ယောက်ကအဲ့လိုမျိုးနှလုံးသားမျိုးရှိလဲအာမင်တခုခုတွေ့တာနဲ့ငါတို့ရှုံးနိုင်တော့မလားမသိငါတို့ပြင်ပြီးတော့အရင်ဘဝမှာပဲပြင်နေအောင်လာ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 ပြေးရအောင်အဲ့ဒါဘာလေးလဲစိတ်နှခွရှိတဲ့လူတွေလောက်ရက်တွေဖြစ်တယ်ဖခင်သခင်ကကျမတို့ဟောလို့လူမျိုးမဖြစ်စေခြင်းမူအာမင်ဖခင်သခင်လုံမယ်ဆိုလုံမယ်ပဲအရှိမဘာပဲလာလာဘာပဲကြုံရကြုံရဖခင်ခိုင်းနေငါလုံမယ်ဖခင်ခိုင်းနေငါနေမယ်ဖခင်ပြောရင်ငါလုံမယ်ဒါပဲဖြစ်တယ်ကြေတနာကြုံလာလဲနောက်ပြန်ပြေးတာတို့ဘာလို့လမ်းနှလမ်းမရှိပြောပါအောင်တလမ်းမရှိone way ပဲရှိဖရားကမှာ one way ပဲ one way jesus အမေဖရားကနီလန်တနမ်းမရှိအဲ့ဒီနီလန်ကိုကျမတို့လိုက်ဖို့လိုတယ်စိတ်နှခွမရှိပါနဲ့
ပြောမလို့လုံးမယ်ဆိုလုံးမယ်ပဲမလုံးဘူးဆိုလည်းမလုံးဘူးပဲလုံးမလို့လို့မလုံးမလို့လို့မလုံးနဲ့အာမင်ပြီးတော့နောက်တစ်ခုဒီမှာမြင်ရတယ်တက်အခင်းချင်းမပြတ်သူတို့ဟာဘယ်လိုမျိုးလူတွေလဲသိလားစနစ်တကယ်ကြတော့လူတွေဖြစ်တယ်သူတို့စစ်ချီတဲ့ခါမှာတက်တွေကသူတို့ရဲ့ဒီเนาะဥပမာခံတက်ဆိုခံတက်ပေါ့เนาะထိုးစစ်စင်းတဲ့တက်ဆိုထိုးစစ်ခင်းတဲ့အဲ့လိုမျိုးသူတို့ရဲ့ဒီ strategy ချထားတယ်နိသူတို့ရဲ့နီလန်းနိုင်ပဲပေါ့နော်နေရာမှာရှိတယ်သူတို့မှာစစ် view ဟာတွေရှိတယ်အဲ့နေရာမှာသူတို့တက်ချထားတဲ့နေရာတွေရှိတယ်အဟောဆရာကောင်းနေဇာဘူးလို့အမျိုးကလေဘလို့ရန်သူတွေလာတိုက်တိုက်သူတို့ကတက်အခင်းချင်းမပြတ်စေရစီးလုံးနေသူတို့နေရာချတဲ့နေရာမှာသူတို့တောင်းဝင်ကိုကြေအောင်အကောင်းဆုံးစွန့်ဆောင်နေဆိုတာမြင်ရတယ်ဒီနေ့ဇာဘူးလုံလူတွေလိုအပ်နေတယ်ဇာဘူးလုံဘိတ်သိမ့်ချင်းနဲ့သွားမဲ့လူတွေလိုအပ်နေတယ်ဇာဘူးလုံကောင်းကြီးမင်္ဂလာခံစားဖို့ရန်အတွက်ကျမတို့အချို့သောလူတွေနှလုံးသားပြင်ဆင်ဖို့လိုတယ်နည်းနည်းဆိုတာနဲ့ကျမတို့ကစီလုံးမှုတွေပြက်ပြားခြင်းတွေဖြစ်တယ်နည်းနည်းလောက်သူများသွေးမထိုးရသေးဘူးတယောက်နဲ့တယောက်ကယုံကြည်မှုမရှိတော့နည်းနည်းလောက်မှအထင်လွဲစရာမကြုံရသေးဘူးတော်ပြီဆိုတာတွေငါမပေါင်းတော့ဘူးတို့ငါသူနဲ့မနေတော့တူလက်တွဲပြီးတော့မလုပ်တော့ဘူးဒီဖျားเจ้าမှမတက်တော့ဘူးဟိုဟာမလုပ်ချင်တော့ဘူးဒီဟာမလုပ်ချင်တော့ဘူးဆိုတာတွေအယမ်းများတယ်တက်ကိုဖျက်ချင်တဲ့လူတွေကများတယ်ကျွန်မပြောမယ်တက်ဖျက်တဲ့အထဲမှာတင်မပါပါစေနဲ့ဇာဘူးလုံးကြီးဘယ်တော့မှတက်မဖျက်ဘူးဖြစ်တယ်ဘလို့ပဲခက်ခဲရှိနေပါစေတယောက်နဲ့တယောက်ဘလို့ပဲသဘောကျသည်ဖြစ်စေမကျသည်ဖြစ်စေရန်သူတွေဘလို့ပဲထိုးနှက်ပြီးတော့နှိပ်စက်သည်ဖြစ်စေသူတို့ကြတဲ့နေရာမှာသူတို့ကြတဲ့တာဝန်ကိုအဆုံးစွန်ထိတယ်အကောင်းဆုံးသူတို့ဟာထမ်းဆောင်ကြတာဖြစ်တယ်ပြောပါတက်မဖျက်ဘူးအဲဒါမှမဟုတ်မညင်ညွတ်ဖဲနဲ့ဂစင်ကလျားဖြစ်နေတဲ့တက်ကလူ၅သိန်းရှိရင်လေညင်ညွတ်ပြီးတော့လုံးဝတယောက်နဲ့တယောက်စီလုံးပြီးစိတ်တဲ့အင်းပြင်းထန်တဲ့လူတွေကိုမနိုင်နိုင်ဘူးဖြစ်တယ်။အဲဒါမို့သူတို့ဟာလူအနေငယ်ပဲရှိပေမဲ့လေအောင်ပွဲတွေခံနိုင်ရတဲ့ခွင့်ကိုဖခင်သူတို့ကိုပေးတယ်။ခါနန်နေလူတွေကသူတို့တဲ့အင်းအားအရင်ကြီးပါတယ်။သူတို့တဲ့ပို့ပြီးတော့ခွန်အားအများကြီးကြီးတယ်။အားလုံးလည်းမှတ်မိပြီမလား။ယောရှုပြန်ပြီးတော့ပြောပြတဲ့အခါမှာဆိုဘာပြောလဲ။သူတို့ဟာကိုယ်တွေကြီးကြတယ်။ငါတို့ကသူတို့ရှိမှနန်းကောင်းလိုပဲဆိုပြီးတော့ယောရှုနဲ့ပါလာတဲ့အဖွဲ့တွေကပြောတယ်။ဒါပေမဲ့လေဖခင်ကပြောတယ်။သူတို့ကိုသင်တို့နိုင်လိမ့်မယ်။ဘာကြောင့်မို့လို့လဲဆိုတော့သင်တို့ဟာစီလုံးနေအတွက်ကြောင့်။အာမင်။အဲဇာဘူးလုံအဖွဲတွေဟာစီလုံးနေသူတွေ။အဲသူတို့ရဲ့စီလုံးခြင်းကတက်ကိုမဖြတ်တဲ့အတွက်ကြောင့်ယန်သူတွေကသူတို့ကိုကြည့်တဲ့အခါမှာကြောက်ရွံ့ကြတယ်။ဟာလေလုယာ။ကျွန်မပြောမယ်။ဒီနေ့ယန်သူတွေဟာသင်နဲ့ကျွန်မတို့ရဲ့စီလုံးခြင်းကိုကြည့်ပြီးတော့ကြောက်ရွံ့ရလိမ့်မယ်။ဘလို့မှသူတို့လုံးလို့မရဘူးဆိုတော့မြင်ပါစေ။အာမင်။ယန်သူတွေသင်ကိုတက်ဖြတ်တဲ့တက်ဖြတ်နိုင်တဲ့အထိစွန့်ဆောင်မှုမပေးပါနဲ့။အဲ့ဒီအခွင့်ကိုမပေးပါနဲ့။ပြန်တော့ခုဒီမှာဗာမြင်ရလဲဆိုတော့သူတို့ဟာစစ်တိုက်လက်နက်နဲ့ပြည်စုံလျက်စစ်ချီပဲတိုက်တက်တော့အဲ့တော့စစ်တိုက်လက်နက်နဲ့လည်းပြည်စုံတယ်။တနည်းအားဖြင့်ပြောမယ်ဆိုလိုအပ်တဲ့ပစ္စည်းတွေလည်းအားလုံးသူတို့မှာအစင်သင့်ရှိပြင်ဆင်တတ်သောလူတွေဖြစ်တယ်။ကျွန်တော်တို့ဒီနေ့မှာဖျားပေးထားတဲ့ဝိညာဉ်လက်နက်စုံကိုအမြဲတမ်းဝတ်ဆင်ဖို့လိုအပ်တယ်။ပြင်ဆင်မှာပြောပါအောင်အမြဲပြင်ဆင်တတ်အသက်တာရှိရမယ်။နေ့တစ်နေ့ကိုတင်လာတယ်အလုတ်သေးကိုရောက်လာတယ်ဘာမှမပြင်ဆင်မဲနဲ့မလာပါနဲ့ဆူတောင်းပြီးမှလာပါဖယားတကယ်နှုတ်ကပတ်တော်တဲ့နှလုံးသားထဲမှာထည့်ပြီးမှလာပါဝိညာဉ်လက်နဲ့တွေဝစ်စင်ပြီးမှယုံကြည်ခြင်းလက်နဲ့တွေဝစ်စင်ပြီးမှဆူတောင်းခြင်းလက်နဲ့တွေဝစ်စင်ပြီးမှဒီနေ့သစ္စာရှိခြင်းလက်နဲ့တွေဝစ်စင်ပြီးမှလာပါဘာမှမပြင်ဆင်ဘဲနဲ့နေ့တစ်နေ့ကိုတကယ်တော့တင်းနေ့တစ်နေ့ကချို့နေ့ရက်တွေအတင်းအတွက်တိုက်ပွဲနေ့ရက်တွေဖြစ်တယ်လက်နဲ့မဝစ်စင်ဘဲနဲ့ဘလို့တိုက်မှာလဲဟောကျွန်တော်တို့နေ့တိုင်းမှာပြင်ဆင်တဲ့လူတွေဖြစ်ဖို့လိုတယ်အာမင်အဲ့ဒီပြင်ဒီမှာဗာမြင်ရလဲဆိုတော့စစ်ချီတိုက်တဲ့တော့ဇာဘူးလုံအမျိုးသား9တောင်းအဲ့တနည်းအားဖြင့်ပြောရမယ်ဆိုခုနကတော့ကျမတို့ဖက်ခဲ့တဲ့ကျန်းစာမှာသူတို့ဟာစစ်သား1000ပဲရှိသေးတယ်တရားသူကြီးမှတ်စာမှာဒါပေမဲ့ရာဇဝင်ကျောင်းမှာရောက်တဲ့အခါမှာသူတို့စစ်သားဟာ9000ရှိလာပြီဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုလူတအားများလာတယ်ဟုတ်ပါတယ်နော်လူတွေကလေးမွေးတာကြောင့်တော့လကောင်းခက်အဆက်ဆက်ပြောင်းလဲတဲ့အခါမှာလူလေးများလာတာကြောင့်တော့လကောင်းဖြစ်တယ်ဒါပေမဲ့ပုံပြီးတော့ထူးဆန်းတဲ့အရာပါလဲဆိုစစ်အင်အားပါသူတို့ကများလာတယ်ဝါအာမင်ကျမတို့တော့ဒီဥစ္စာတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အရာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုသူတို့ဟာသူတို့ရဲ့စစ်အင်အားကိုလည်းအမြဲတမ်းမှတိုးပွားအောင်လုပ်နေတယ်ဆိုတာတွေ့မြင်ရတယ်။တနည်းအားဖြင့်ပြောမယ်ဆိုရန်သူသူတို့ကိုတိုက်လာမယ်ဆိုတော့သူတို့သိတယ်။အဲ့ဒီအတွက်သူတို့ဘက်ကနေပြင်ဆင်ထားတယ်။ဒီနေ့ကျမမေးချင်တယ်ကျမတို့ခရစ်ယာန်တွေလေအသက်တာလေးပဲအဲ့လိုမျိုးကြိုတင်ပြင်ဆင်မှုရှိထားဖို့လိုတယ်။ရန်သူလာတိုက်တဲ့အခါမှာတခါလေလွယ်လွယ်လေးဘာလို့ပါပါသွားလဲဆိုတော့ဘာမှမပြင်ဆင်ထားလို့ကျိုးတင်ဆူတောင်းမှုတွေမရှိဘူးဝိညာဉ်ရအသက်တာမှာတိုက်ပွဲဝင်နိုင်တဲ့လက်နက်တွေကျိုးတင်ပြင်ဆင်ထားတာမရှိဘူးစစ်အင်အားတွေဆူတောင်းသူရဲကောင်းတွေများများမွေးထုတ်ဖို့လိုတယ်အသင်းတော်မှာဆူတောင်းသူရဲကောင်းတွေအများကြီးပေါ်လာဖို့လိုတယ်အာမင်
ပြင်ဆင်ထားပါဒါမှပဲရန်သူတိုက်လာတဲ့အခါမှာကျမတို့ဒီလွယ်လွယ်နဲ့တိုက်လို့မရမှာဖြစ်တယ်ဇာဘူးလုံးဘိတ်သိက်ကအဲ့လိုမျိုးသူတို့ကကြိုတင်ပြီးပြင်ဆင်တယ်ရန်သူတွေလာတိုက်နိုင်တယ်အဲ့ဒါငါတို့ဘက်မှာကြိုတင်ပြီးတော့ပြင်ဆင်ထားရမယ်ဟာလေလုယာဒါကြောင့်အသင်းတော်မှာဆူတောင်းသူရဲကောင်းနေအများကြီးလို့ရတယ်စက္ကမဲ့လူတွေအများကြီးလို့ရတယ်လာပြီးတော့စက္ကပ်ပါဆူတောင်းမဲ့နော်သူရဲကောင်းနေဖြစ်ပါအာမင်အာမင်အဲ့ဒီဒါဟာသူတို့ရဲ့တနည်းအားဖြင့်ပြောမယ်ဆိုရင်စစ်မှုရေးရမှာဇာဘူးလုံးတွေရဲ့တုံ့ပြန်မှုသူတို့ရဲ့ရက်တီမှုသူတို့ရဲ့ဖျားနဲ့ပတ်သက်ပြီးတော့ဖျားလူမျိုးနဲ့ပတ်သက်ပြီးတော့မတည့်ရတဲ့ပုံစံဖြစ်တယ်။အဲ့ဒီမိုးရှီကသူတို့ကိုကောင်းချီးပေးတယ်တရားဟောရာကျမ်းခန်းကြီး33မှာတရားဟောကျမ်းခန်းကြီး33အငယ်18 19မှာဒါကတော့ဝိညာဉ်ဖခင်ဖြစ်တဲ့မိုးရှီရဲ့ကောင်းချီးပေးခြင်းဖြစ်တယ်။အဲ့တော့ကျွန်မလည်းတို့ဖတ်ကြည့်အောင်ဇာဘူးလုံးအမျိုးကအိုဇာဘူးလုံးအမျိုးထွက်သွားရာအမှု၌ဝမ်းမြောက်လောအိုဣသခာအမျိုးမိမိတဲ၌နေလျက်ဝမ်းမြောက်လောအဲ့တော့ဒီမှာလေးစိတ်ဝင်စားစရာကောင်းတယ်ဇာဘူးလုံးနဲ့ဣသခာကိုတွဲပြီးတော့မိုးရှီကကောင်းချီးပေးတယ်။ဇာဘူးလုံးကထွက်သွားရအမှုမှာဝမ်းမြောက်ရမယ်ဣသခာကတော့အထဲမှာနေတဲ့အချိန်မှာဝမ်းမြောက်ရမယ်လို့ပြောတယ်တွဲပြီးတော့နော်ပြောထားတယ်ဆိုတော့တွေးရတယ်ထိုလူမျိုးတို့ဒီလူများတို့ကိုတောင်တော်သို့ခေါ်၍တောင်တော်၌တရားသဖြင့်ရစ်ပူဇော်ကြလိမ့်မည်ပင်လယ်စည်းစိမ်သဲ၌ဝတ်ထားလျက်ရှိသောဘန်နာကိုနိုးဆိုကြလိမ့်မည်အဲ့ဒီမှာသူတို့ရဲ့ကောင်းကြီးခံစားရတဲ့အရာကိုဖော်ပြထားတယ်ဇာဘူးလုံးရောဣသခာရောနှစ်ယောက်စလုံးရဲ့ကောင်းကြီးခံစားရတဲ့အရာဖော်ပြထားတယ်အဲ့ဒီမှာဘာကြောင့်မလို့ဒီလူမျိုးနှမျိုးဟာကောင်းကြီးခံစားရလဲဆိုတော့သူတို့ဟာသူတို့ကိုယ်တိုင်ဖျားဘက်မှာမတည့်ရုံသာမကောက်ဖျားကိုကိုးကွယ်ရုံသာမကောက်လူတွေကိုလည်းတောင်းတော်တို့ခေါ်ပြီးတော့တောင်းပေါ်မှာလာပါဖျားကိုရစ်ပူဇော်ရအောင်ဖျားကိုကိုးကွယ်ရအောင်ဆိုပြီးတော့ခေါ်တတ်တော်လူတွေလည်းဖြစ်တယ်အာမင်ဒီနေ့ကျမတို့တက်တာအလိုဖြစ်ဖို့လိုတယ်ကျမတို့ကိုယ်တိုင်ဘုရားကိုကိုးကွယ်ရုံသာမကောက်လူတွေကိုလည်းဘုရားကိုကိုးကွယ်ဖို့ခေါ်ရအချို့သောလူတွေ Facebook မှာ mention လုပ်တယ်တငယ်ချင်းတွေကိုခေါ်အချို့သောလူတွေ Facebook ကတော့မကောက် Messenger တွေကနေ WhatsApp တွေကနေတငယ်ချင်းတွေကိုခေါ်တယ်အချို့သောလူတွေကြိုတင်ပြီးဖုန်းဆက်ပြီးတငယ်ချင်းတွေကိုခေါ်တယ်အချို့လူတွေဝင်မလာသေးရင်တငယ်ချင်းတွေလာပါထာဝရဘုရားကိုကိုးကွယ်ရအောင်ကိုးကွယ်ထာဝရဘုရားကိုကိုးကွယ်တဲ့အမှုကကောင်းတဲ့အမှုဖြစ်တယ်ထာဝရဘုရားကိုကိုးကွယ်တဲ့အမှုမင်းတို့ရဲ့အသက်တာအတွက်ပြောင်းလဲစေလိမ့်မယ်စသဖြင့်ကိုယ်တိုင်ကောင်းကြီးခံစားရုံသာမကောက်သူများဝေမြခြင်းနဲ့စိတ်ရှိတဲ့လူတွေဖြစ်တယ်။အဲ့ဒါဇာဘူးလုံးတွေဖြစ်တယ်။ဇာဘူးလုံးတွေကအဲ့ဒီအတွက်ကြောင့်မလို့ဘာဖြစ်မယ်တဲ့လေ။ပင်လေစည်းစိမ်သဲနဲ့ဝတ်ထားသောဘန်နာကိုသူတို့ဟာရကြလိမ့်မယ်။ဘုရားကသူတို့ကိုကြွေဝတဲ့ကောင်းကြီးမင်္ဂလာကိုပေးတယ်။အဲ့ကျွန်မဒီအကြောင်းအရာလေးကိုသိစေမတော့ခင်အပေါ်ကအရာလေးကိုကျွန်မအနည်းငယ်ပြောချင်တယ်။ဇာဘူးလုံးနဲ့ဣသခာဟာဘာကြောင့်မလို့ဒီကောင်းကြီးကိုခံစားရတာလဲ။ဘာဇာဘူးလုံးကအပြင်ကိုတဲရနေအပြင်ကိုထွက်တဲ့အခါမှာသူဟာဝမ်းမြောက်ကြဝမ်းမြောက်လိမ့်မယ်ထွက်သွားတဲ့အခါမှာဝမ်းမြောက်မယ်ဣသခာကတဲမှာနေတဲ့အခါမှာဝမ်းမြောက်မယ်လို့ပြောတယ်ဒါဘာကိုပြောတာလဲဇာဘူးလုံးဟာအပြင်မှာဝမ်းမြောက်ရတဲ့အခွင့်ကိုရမယ်အပြင်ဆိုပါလေ market place ကိုပြောတာအိမ်မဟုတ်ဘူးထာဝရဘုရားရဲ့အိမ်တော်ဖြစ်တဲ့ဘုရားကျောင်းထဲမှာမဟုတ်ဣသခာရဲ့အမှုတော်ဆောင်ရတဲ့နေရာဘာလဲဆိုလောကထဲမှာဖြစ်တယ်လူတွေကြားထဲမှာအလုံလုံနေရင်းနဲ့အဲ့ဒီနေရာမှာဖခင်ကောင်းမြတ်ကြောင်းကိုသူတို့ဟာပြောတော်သူတွေဖြစ်တယ်။အဲ့ဒီနေရာမှာသူတို့ဟာဖခင်ရဲ့မျက်နှာသာရပြီးတော့လူတွေကသူတို့ကြည့်တဲ့အခါမှာတခုခုထူကြတယ်။ဒီဇာဘူးလုံးတွေကတခုခုတော့တခုခုပဲ။သူတို့ဘာလုံးလုံးအောင်မြင်တယ်။သူတို့လုပ်တဲ့အရာတွေကအယံကိုထူးဆန်းတယ်။ creative အယံဖြစ်တယ်။ innovative အယံကိုဖြစ်တယ်။ excellent အယံကိုဖြစ်တယ်။အယံကောင်းလွန်းတယ်။အဲ့ဒီတကြောင်မလို့သူတို့အပေါ်မှာတခုခုကတော့နေရာယူနေတာတေးကြတယ်။သူတို့မှာမရှိတဲ့အရာငါတို့လည်းရှိချင်တယ်။သူတို့မှာမရှိတဲ့အရာပါလေ။ sorry သူတို့မှာရှိတဲ့အရာငါတို့လည်းရှိချင်တယ်။အဲ့သူတို့မှာရှိတဲ့အရာပါလေ။ tower ဖျား hallelujah ကြီးမြတ်တဲ့ဖျားတခင်မျက်နှာသာဟာသူတို့အပေါ်မှာရှိနေ။ဖျားပြောတယ်အဲ့ကြောင်မလို့သူတို့ကအပြင်ထွက်တဲ့အခါမှာကောင်းကြီးခံစားမယ်ဝမ်းမြောက်ရလိမ့်မယ်အာမင်အဲ့တော့လူတွေဟာဖခင်ခင်ဒီတင့်ကိုအပြစ်မှာတင့်အားဖြင့်လူတွေအများကြီးကိုပြောင်းလဲစေဖို့ရန်အတွက်ရှိတယ် entertainment mountain တွေမှာချို့လူတွေဖခင်ခေါ်ထားတယ်အချို့သောလူတွေဆက်မှုလက်မှုလုပ်ငန်းတွေမှာစိတ်ယုံနေပစ္စည်းတွေထုတ်တဲ့အရာတွေ innovation တွေတော့ဒီ phone တွေထုတ်တာတွေ iPad တွေလိုမျိုးပစ္စည်းတွေဟဲ့လားထုတ်လုပ်မှုတွေမှာဘုရားခင်ကောင်းချီးပေးချို့တွေကားတွေမကြခင်မှာထုတ်လာတယ်ကျွန်မဘာမြင်ရလဲဆိုရင်မကြခင်မှာ creation တွေဟာဘုရားခင်ဒီ seven mountains မှာအိုးဘွေဘုရားရဲ့လူတွေကိုနေရာချတော့မှာဖြစ်တယ်ဒီထဲမှာမိတ်ဆွေကိုဘုရားခင်တင့်ကိုခေါ်ရဲဆိုရင်အာမင်ထူးပါဘုရားခင်တင့်ကိုခေါ်တဲ့နေရာအပေါ်မှာစတင်ပြီးတော့ suit down မှာဘုရားကဒီဇာဘူးလုံးဘိတ်သိမ့်ခြင်းကိုပြောခိုင်းတာဗဇက်ဘေးဒီတိုင်းပြောခိုင်းတာမဟုတ်ဘူးဒီနေ့အဲ့ဓာတွေအတွက် destiny ကို call forth လုပ်နေတာဖြစ်တယ်တင့်ရဲ့အသက်တာတွေကိုရောက်လာဖို့ရန်အတွက်ပြောခိုင်းတာဖြစ်တယ်
အာမင်သင်ရဲ့တက်တာတွေမှာရောက်လာလိမ့်မယ်ကျွန်မမြင်ရတဲ့အချို့ကားကုမ္ပဏီတွေတကယ်နာမည်ကြီးတဲ့ကားကုမ္ပဏီတွေခရီးရနေပိုင်ဆိုင်တဲ့အရာတွေဖြစ်လာလိမ့်မယ်ဆက်မှုလက်မှုလုပ်ငန်းတွေလေယာစိုက်ပျိုးရေးလုပ်ငန်းတွေမှာအန်အိုးပွေရဲ့ခရီးရနေဟာအောင်မြင်တဲ့အခွင့်ကိုဘုရားခင်ပေးလိမ့်မယ်အဲ့ဒီဒင်းတွေကိုကျွန်မတို့မကြားခင်မှာကြားလာရတော့မှာဖြစ်တယ်ဟာလေလုယာအဲ့ဒီလူတွေဒီတဲ့ကလူတွေလည်းပါလိမ့်မယ်အာမင်အာမင်အဲ့သူတို့ဟာတော့ကြွေဝတဲ့သူတွေဖြစ်တယ်သူတို့ဟာဒီအပြစ်မှာသူတို့ဟာကြွေဝတယ်ဒါပေမဲ့ဣသခါကကြတော့တဲထဲမှာသူဟာကြွေဝတော့သူဖြစ်တယ်တဲဆိုတာဘာပြောရလဲတော့ပြောရမယ်ဆိုရင်သူ့ရဲ့အိမ်ဒါမှမဟုတ်သာရဘုရားရဲ့အိမ်တော်ကိုပြောချင်တာဖြစ်တယ်အချို့သောလူတွေဟာအိမ်တော်မှာအမှုတော်ဆောင်ရတဲ့သူတွေဖြစ်တယ်အာမင်ဘုရားရဲ့လူတွေဘုရားကိုတိလာဖို့ရဲ့အတွက်အမှုတော်ဆောင်ရတော်သူတွေဖြစ်တယ်သူတို့ဟာနှုတ်ကပတ်တော်ကိုလေ့လာခြင်းအပြင်တဏီကုံတဏီကနှုတ်ကပတ်တော်လေ့လာရရင်လည်းသူတို့ကိစ္စမရှိဘူးတဏီကုံလေ့လာနိုင်တယ်ဘုရားရဲ့နှုတ်ကပတ်တော်ကိုဟောပြောခြင်းမှာဘုရားခင်သူတို့ကိုဗိသိက်တယ်ဘုရားရဲ့ရှေးမှာမှအမှုဆောင်ခြင်းလူတွေကိုအမှုဆောင်ခြင်းမှာဘုရားခင်သူတို့ကိုဗိသိက်တယ်အဲ့ဒါဣသခါရဲ့ဗိသိက်ခြင်းဖြစ်တယ်အမြဲတမ်းမှာဣသခါနဲ့ဇာဘူးလုံဟာတွဲပြီးတော့အလုပ်လုပ်တယ်။ဖျားကင်ကဇာဘူးလုံရဲ့ကောင်းကြီးအပြင်ဣသခါကိုလည်းကောင်းကြီးဖြစ်စေတယ်။ဟာလေလုယာ။ဒါကြောင့်မို့ကျွန်မပြောပြခြင်းနဲ့အချို့သောလူတွေသင်ဖျားကင်ကောင်းကြီးပေးတဲ့အခါဖျားရဲ့အိမ်တော်ကိုပြန်ယူလာဖို့လိုအပ်တယ်။အာမင်။ကောင်းကြီးတွေအပြင်မှာပဲပြီးသွားဖို့မဟုတ်။သာရဖျားရဲ့အိမ်တော်ကိုလည်းပြန်ရောက်လာဖို့လိုအပ်တယ်။ဆေဖို့တဖို့နဲ့အလူတော်ငွေတွေကဖျားရဲ့နိုင်ငံတော်တွေကိုပြန်ရောက်လာဖို့လိုအပ်တယ်။ဇာဘူးလုံနဲ့ဣသခါဟာအမြဲတမ်းတွဲပြီးတော့လုပ်တယ်။ဒီနေနေရမှာပဲမဟုတ်ဘူးစစ်တိုက်တဲ့ခါမှာလဲယူရဇာဘူးလုံဣသခါဟာအမြဲတမ်းတွဲပြီးတော့တိုက်ရတယ်သူတို့အမျိုးနဲ့သုံးနှွေဟာအမြဲတမ်းစစ်တိုက်တဲ့ခါမှာရှေ့မှာခြီရတဲ့အဖွဲတွေဖြစ်တယ်ဖျားကံသူတို့ကိုစစ်တိုက်ဖို့ရတဲ့အမြဲတမ်းရှေ့မှာနေရာချတယ်ဘာကြောင့်လဲဆိုဖျားသိတယ်သူတို့ဟာတာဝန်ယူတဲ့လူတွေဖြစ်တယ်ဟာလေလုယာဇာဘူးလုံရဲ့ဣသခါရဲ့အမြဲတမ်းတွဲတွဲပြီးတော့သူတို့ဟာအလုပ်လုပ်တယ်ညီကိုချင်းညင်းနီးလို့ပဲမကဘူးဘာကြောင့်မို့သူတို့တွဲပြီးအလုပ်လုပ်လဲဆိုတော့သူတို့ဟာ unity ဖြစ်လို့ဒီနေ့မှာကျွန်မမိတ်ဆွေကိုပြောပြချင်တယ်သင်ဘသူနဲ့ပေါင်းသိမ်းရမလဲဆိုတာမှန်ကန်စွာရွေးချယ်ပါလေဝိလိုမျိုးရှိမောင်နဲ့သွားပေါင်းတဲ့အခါမှာသွားပြီးတော့လူတွေကိုပတ်ပြီးတော့ရမ်းတဲ့လူဖြစ်လာဒါတချောင်းနဲ့လူတွေကိုလိုက်တတ်တဲ့လူဖြစ်လာတယ်ဒီမှာကြတော့ကွာသွားပြီဖြစ်တယ်ဒီညီကိုနှစ်ယောက်ကတော့အရန်ကွာသွားပြီဇာဘူးလုံးနဲ့ဣသခါကြတော့တယောက်နဲ့တယောက်ထောက်ပံ့ပေးကြတာဖြစ်တယ်ဖခင်ရဲ့အမှုကိုဣသခါဆောင်လို့ရဖို့ဇာဘူးလုံးကထောက်ပံ့ပေးတယ်ဇာဘူးလုံးလောကမှာအမှုတော်ဆောင်တဲ့အခါမှာအောင်မြင်ခြင်းရဖို့ဣသခါကသူ့ကိုပြန်ပြီးတော့ထောက်ပံ့ပေးတယ်စစ်တိုက်တဲ့အခါမှာအတူတူသွားပြီးတော့တိုက်ကြတယ်ဝေါဟာလေလုယာအာမင်စီးလုံးနာတော့တူတယ်ဒါပေမဲ့မှားရွေးတဲ့အရာတွေသွားပြီးစီးလုံးရင်ကွန်ရှိတယ်အချို့တွေတယောက်နဲ့တယောက်အရင်ချစ်ကြတယ်ဒါပေမဲ့သူတို့ချစ်နေတာအခြားကိစ္စတွေအတွက်ဖခင်အတွက်ဘာအကျိုးမှမရှိတဲ့ချစ်ချင်းတွေဖြစ်တယ်အဲ့ဒီချစ်ချင်းမြတ်တာတွေမှာအရင်ပျော်မနေနဲ့ထွက်လာဖို့လိုတယ်အာမင်ဖခင်အတွက်အကျိုးရှိမဲ့အရာတွေချစ်ကြပါဟာလေလုယာအချို့လူမျိုးရေးတွေအရင်လုပ်တယ်ကောင်းပါတယ်လူမျိုးတွေကိုချစ်ဖို့လိုတယ်လေးစားဖို့လည်းလိုတယ်ကိုယ်ယဉ်ကျေးမှုတွေထိမ့်သိမ့်မှုလည်းလိုအပ်တယ်ဒါပေမဲ့ကျမဖရာသခင်ရဲ့ဘုန်းတော်အတွက်ချစ်ကြပါလို့အားပေးခြင်းနဲ့အလုံးကျမတို့တယောက်ယောက်ရဲ့နာမည်အတွက်ပဲဒီလူမျိုးအရေးအတွက်ပဲကျမတို့လုံးလို့မရောက်ဖြစ်တယ်နောက်ဆုံးသောနေ့ရက်မှာကျမတို့ဖရာသခင်ရဲ့အရေးကိုအရင်ဆုံးပထမဦးစားပေးရမှာဖြစ်တယ်အာမင်အာမင်အဲ့တော့ကျမတို့မန်ကန်တဲ့အရာတွေစီးလုံးမှာစီးလုံးနာခြင်းတော့တူတယ်ရှီမောင်နဲ့လေဝိလည်းတအားစီးလုံးတယ်ဒါပေမဲ့မာယွန်းတဲ့အရာတွေဖြစ်နေဒီနေ့ကျမတို့မန်ကန်တဲ့အရာတွေစီးလုံးမယ်ဆိုရင်ဖခင်ရဲ့ကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့လေပင်လင်းနဲ့စီးစိန်တဲနိုင်ဝတ်ထားသောဘန်နာကိုဒီလူမျိုးနှစ်ခုစလုံးဟာရမယ်လို့ပြောတယ်ဟာလေလုယာအဲ့ဒီမှာနောက်ဆုံးတစ်ချက်ကလေးကျမပြောခြင်းနဲ့နောက်ဆုံးတစ်ချက်ပင်လေစီးစိန်တဲနိုင်ဝတ်ထားရရှိသောဘန်နာဆိုတာဘာကိုပြောခြင်းလားလဲပင်လေထဲမှာကောင်းကြီးမင်္ဂလာတွေများစွာရှိရယ်ဟာလေလုယာကျမဒါနဲ့ပတ်သက်ပြီးတော့လေတစ်ချိန်ကတရားဟောခဲ့တယ်ပင်လေတွေကနေပြီးတော့သဲလေးတွေအဲ့ဒီသဲတွေဟာဘာဖြစ်ဖို့ရန်အတွက်ဖြစ်လာလဲအခုကျမတို့ကွန်ပျူတာတွေ Intel ငါလားဒီကွန်ပျူတာ parts တွေထဲမှာဘာတွေပါလာလဲဆိုဒီ chips ပြားလေးတွေကဘယ်ကနေလောက်ရလဲဆိုအဲ့သဲလေးတွေကနေလောက်ရတာဖြစ်တယ်အဲ့အိုးစီကောင်းတယ်ဘုရားသခင်ဟာဂလိုကကြီးမှာသုံးပြုဖို့ရန်အတွက်ကွန်ပျူတာဆိုတာကျမတို့လူတိုင်းအတွက် essential ပစ္စည်းတစ်ခုဖြစ်သွားပြီကျမတို့ဖုန်းပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်အားလုံးကကွန်ပျူတာနဲ့လုပ်ထားတာဟုတ်လားကျမတို့ဒီ automobile ပစ္စည်းတွေအားလုံးကျမတို့သုံးနေတဲ့နေ့စဉ်ပစ္စည်းအားလုံးကကွန်ပျူတာနဲ့လုပ်ထားတာဖြစ်တယ်ဒါပေမဲ့အဲ့ဒါတွေဘယ်ကနေလာလဲပင်လယ်ထဲကနေလာတာဖြစ်တယ်ဒီဇာဘူးလုံးပါအဲ့ဒီလိုမျိုးတနည်းအားဖြင့်ပြောမယ်ဆိုရင် innovation ပေါ့နော် tea transcendent မှုတွေအပြင်စီးပွားရေးမှာဖျက်ခင်ကောင်းကြီးပေးတဲ့လူတွေဖြစ်လာလိမ့်မယ်အချို့သောလူတွေဟာတခါမှကဘာမှမပေါ်ပေါက်ဖူးသေးတဲ့ပ
ပစ္စည်းတွေတီထွင်ရတဲ့သူတွေဖြစ်ဖျားခင်တဲ့အောင်ကောင်းကြီးပေးလိမ့်မယ် entrepreneur တွေပေါ်လာလိမ့်မယ်လုပ်ငန်းသစ်တွေအစားပြုတ်သောသူတွေပစ္စည်းအသစ်တွေကမ္ဘာမလူတွေမထွင်ဘူးနော်သူများလိုက်လိုက် copy cat လောက်တာပြောတာမဟုတ်ဘူးနော် copy paste copy paste အဲ့ဒါလောက်တာပြောတာမဟုတ် innovation ဖြစ်တယ်အသစ်သောအရာတွေတီထွင်စမ်းသစ်တဲ့သူတွေသိပ္ပံပညာရှင်တွေ innovator တွေ entrepreneur တွေဖျားခင်ဒီထဲမှာပေါ်လာစေလိမ့်မယ် hallelujah hallelujah အဲ့ဒီလူတွေကဇာဘူးလုံးတွေဖြစ်တယ်အာမင်ထမင်းပေါ်ပြရအောင်စရာကောင်းတာပါလေဆိုပင်လေစည်းစိမ်သဲနိုင်ဟွက်ထားသောဘန်နာဆိုတာနောက်တစ်ခုဟေရှာယဒီလိုပရောဖက်ပြုတယ်တရက်မှာဟေရှာယအနာဂတ်ကျမ်းအခန်းကြီး6အငယ်1နှစ်မှာသို့တော်လေဒုက္ခစည်းစိမ်ကိုခံဒုက္ခဆင်းရဲခြင်းကိုခံရသောပြည်သည်နောက်မှမှောက်မိုက်နှင့်ကင်းလွတ်လိမ့်မည်ဇာဘူးလုံခရိုင်နှင့်နတ်တလိခရိုင်ကိုအထက်ကရှုပ်ချတော်မူတော်လေနောက်တစ်ဖက်အိုင်နာမှလက်လျှောက်တော်လက်ယော်ဒန်မြစ်တစ်ဖက်တပားမျိုးသားနေရာဂါလိလဲပြည်ကိုဂုံတရေနှင့်ပြည့်စုံစေတော်မူ၏မှောက်မိုက်ထဲမှတွာလာသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမင်း၏နိုင်ငံအရေးတွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏အာမင်အဒီမပါလေဆိုဒါဟာ prophet ဟေရှာယကအနာဂတ်မှာယေရှုခရစ်တော်ဖျားကြွလာမယ့်အကြောင်းကိုပြောတာဖြစ်တယ်။ယေရှုကြွလာတဲ့ကဘေးကိုကြွလာလဲမိတ်ဆွေဂါလိလဲကိုကြွလာတယ်။ဂါလိလဲကဘေးအရက်လဲဇာဘူးလုံခရိုင်ဖြစ်တယ်။ဇာဘူးလုံခရိုင်မှာဖျားကိုတိုင်လူသားကဲ့သို့ထင်ရှားပြီးတော့ကြွလာတယ်။ယေရှုကသူ့ရဲ့ ministry ကာလတော်တော်များများကိုဒီဇာဘူးလုံခရိုင်မှာကြော်ဖြတ်စီတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။တောင်ပေါ်ဒေသနာလိုဒေသနာတွေသူအဲ့ဒီနေရာမှာဟောပြောခဲ့တယ်။ကပေရနောင်လိုနေရာမှာနမိတ်လက္ခဏာတွေအများကြီးကိုသူလုပ်ခဲ့တယ်။အဲ့ဒီမြို့ဟာသူ့တပည့်တော်တွေပေါ်လာတဲ့မြို့လေဖြစ်တယ်။ယေရှုခရစ်တော်ရဲ့ ministry မှာယေရှုဟာအဲ့ဒီနေရာကိုလာပြီးတော့သာသနာတော်ကအဲ့နေရာမှာပြန့်ပွားတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။နာသောသူတွေကိုကျမ်းမာစေခဲ့တယ်။မလွတ်မြောက်တဲ့သူတွေကိုလွတ်မြောက်စေခဲ့တယ်။ဝမ်းမြောက်စရာတည်ငောင်းကိုဖျားကိုယ်တိုင်ကထိုးနေရာမှာလာပြီးတော့ပြောတယ်။အဲ့ဒါဟာဘာလဲဆိုတော့ prophecy ဖြစ်တယ်။ယာကုပ်ကနော် prophet ပြုတဲ့အခါမောရှေကသူ့ကို prophet ပြုတဲ့အခါမှာဒီဇာဘူးလုံကိုမြင်တဲ့အမြင်ကဒီကာလလေးတွေ့ပေမဟုတ်ဘဲနဲ့နောင်တနေ့မှာမေရှိယကြွလာမယ့်အရာကိုမြင်ပြီးတော့ prophet ပြုတာဖြစ်တယ်။ပင်လယ်စည်းစိမ်တဲနိုင်ဝတ်ထားသောဘန်နာဆိုတာကယေရှုကိုပြောတာ။ယေရှုသည်ထိုနေရာရဲ့ဘန်နာဖြစ်လာတယ်။အမျက်ဆုံးသောဘန်နာ။အာမင်။ယေရှုကကျမတို့ဘဝအတွက်အမျက်ဆုံးသောဘန်နာဖြစ်တယ်။ထိုအမျက်ဆုံးသောဘန်နာဟာဘေးကိုလာခဲ့လေဆိုတော့ဇာဘူးလုံခရိုင်ကိုကြွလာခဲ့တာဖြစ်တယ်။ hallelujah hallelujah တနည်းအားဖြင့်ပြောရမယ်ဆိုရင်ဇာဘူးလုံခရိုင်ဟာဖယားမျက်မှောက်တော့ကျင်းဝတဲ့နေရာဖြစ်လာတယ်။ဇာဘူးလုံခရိုင်ကနေလူတွေညာစွာကိုပြန်လေပြီးတော့ကောင်းကြီးမင်္ဂလာဖြစ်စေတယ်။သူပဲကောင်းကြီးခံစားရတာမကလူတွေကိုပါကောင်းကြီးခံစားစေတော်သူဖြစ်တယ်။ဒါပေမဲ့ဒီ prophecy ဒီကြီးမြတ်ဖယားရဲ့ change ချက်ချင်းကြီးကြီးပါအားလုံးကဂွင်းဆက်ဖြစ်တယ်။ယာကုပ်မောရှေဟေရှာယသူတို့သောဦးစလုံးဟာမဖြစ်သေးတဲ့အရာတွေကိုကြိုပြောခဲ့တယ်။တနေ့မှဖြစ်လာမယ့်အရာတွေကိုဇာဘူးလုံအပေါ်မှာသူတို့ဟာ call forth လုပ်တယ်။သူတို့အပေါ်မှာဖိတ်ခေါ်ပေးခဲ့တယ်။ဇာဘူးလုံအပေါ်မှာဖိတ်ခေါ်ခဲ့တယ်။ဒါမဲ့အကယ်လို့များတာဇာဘူးလုံဟာနေရာရွေးတာမမှန်ခဲ့ဘူးဆိုရင်အကယ်လို့များဇာဘူးလုံကသူ့ရဲ့ဇာတိကိုပဲနေရာပေးပြီးတော့ငါဟိုနေရာမှာနေချင်တယ်ငါသွားနေမယ်ကွာဆိုပြီးတော့နေခဲ့မယ်ဆိုရင်ဒီ prophecy တွေအားလုံးဟာသူရဲ့တရားမှာပြည့်စုံလာမှာမဟုတ်အဲ့တော့ကျမတို့ရွေးချယ်မှုဟာတိတ်ကိုအရေးကြီးတဲ့အပိုင်းမှာပါဝင်ပါတယ်မိတ်ဆွေအချို့လူတွေကဖယားသခင်ဘာလို့မလုပ်သေးရလဲဖယားကလည်းကျမတို့မင်းနေတယ်ငါပြောတဲ့နေရာမှာရှိပြီလားကျမတို့ရဲ့နေရာချတဲ့နေရာမှန်မို့ရန်တို့လို့ရအဲ့လိုမှန်မယ်ဆိုရင်ဖယားကျမတို့ကိုပေးတဲ့ဂတိတော်နဲ့ prophet future တွေပြည့်စုံလာမှာဖြစ်တယ်အာမင်ဒီနေ့မှာဇာဘူးလုံရဲ့ကောင်းကြီးဇာဘူးလုံရဲ့ဘိတ်သိမ့်ခြင်းအရောက်ချင်းဆိုင်မြင်တွေ့မယ်လို့ကျမယုံကြည်တယ်။အစတင်ပြီးတော့ကျမနဲ့အတူဒီနေ့မှဆူတောင်းဖို့ရန်အတွက်အရောက်ချင်းဆိုင်ကိုဖိတ်ခေါ်ချင်တာဖြစ်တယ်။နော်ဒီဖေအတန်ဒီတန်ရှင်သောဝိညာဉ်တော်ဖရာဟာဇာဘူးလုံရဲ့အကြောင်းကိုပြောတဲ့အချိန်မှာသင်ရဲ့အနှလုံးသားထဲမှာအလုံးလုံးနေပြီဖြစ်တယ်။ဇာဘူးလုံကဲ့သို့ဇာဘူးလုံဟာဖရာသခင်ရဲ့ကောင်းကြီးနှစ်ချောင်းလေးပါအများကြီးမဟုတ်ပါဘူးနှစ်ချောင်းလေးပါဒါမဲ့ဒါသူ့ဘဝရဲ့ direction ဖြစ်လာတယ်။ဒီနေ့မှဖရာစကားသင်ကိုပြောလာပြီ။ဒါအတင်းဘဝရဲ့ direction ဖြစ်ပါစေ။အာမင်။ဖခင်နေခိုင်းတဲ့နေရာမှာနေပါ။ဖခင်လုတ်ခိုင်းတဲ့အရာကိုလုတ်ပါ။သင်တို့အယံကိုခက်ခဲတယ်လို့ထင်ပေမဲ့သင်တို့အယံကို
တတောင့်တတာမဖြစ်ပေမဲ့ comfort zone တွေကနေထွက်လာတဲ့အရာဖြစ်ပေမဲ့ဖယားသခင်တင်ထားတယ်ဆိုရင်အဲ့နေရာမှာကြီးမားတဲ့ကောင်းကြီးမင်္ဂလာရှိတယ်။သင်မဲကောင်းကြီးရမို့သင်မျိုးဆက်တွေကောင်းကြီးရလိမ့်မယ်။ဇာဘူးလုံးဟာသူတယောက်ပဲကောင်းကြီးရတာမဟုတ်တော့သူနောင်လာနောင်သားတွေအများကြီးကောင်းကြီးရတယ်။ဘေးအချိန်မှလေယေရှုကြွလာတဲ့အချိန်မှသူတို့ကမေရှိယရောနိကမြင်ခွင့်ရခဲ့တယ်။ Wow, hallelujah. အဒီနေ့မှာဖယားခင်ဒီအန်အောဘွေရဒီဇာဘူးလုံးခရိုင်ကနေကောင်းကြီးမင်္ဂလာစီးစင်းစေတယ်လို့သင်ရဲ့သက်တာကနေပြီးတော့ဖယားသခင်ကောင်းကြီးမင်္ဂလာစီးစင်းစေမှာဖြစ်တယ်။ Hallelujah.